အားလုံးပဲမင်္ဂလာပါရှင်ကျမတို့အီတန်စာမောင်ဖြစ်ပါတယ်ဆိုတော့အားလုံးပဲတိကျပြီးတဲ့အတိုင်းပဲစက်တင်ဘာလမှာကျင်းပမယ့်ကုလသမဂ္ဂရဲ့26ချက်ချုပ်ချိန်မြောက်အထွေထွေညီလာခံမှာဒါညွှန်ထွေညီလာခံကဆိုရင်လူဦးတော်နိုင်ရေးကြီးတဲ့အခန်းကဏ္ဍတစ်ရပ်ဖြစ်ပါတယ်ရေးထွေထွေညီလာခံမှာအဖွဲ့ဝင်နိုင်ငံအသီးသီးကကိုယ်စားလှယ်လောင်းနေအမိစည်းကိုတင်သွင်းမှာဖြစ်တဲ့အတွက်မြေပြင်မှ
ကျမကဒီနေ့မှာတော့အဲကျမကအထူးအဲ့တယ်တော့တယောက်ကိုဖိတ်ထားဖိတ်ကြားထားပါတယ်ရှင်အဲ့လိုဖိတ်ကြားထားသလိုပဲဆွေးနွေးပွဲမတိုင်ခင်မှာကျမကဘီလူလူစီကနေပြီးတော့မှာမေကုန်နေကြောက်ထားပါတယ်ဆရာရှင်ဒီကနေ့မှာတော့ကျမကဆရာကိုပူဆောင်ပေးမြန်ပေးသူဖြစ်ပေါ့နော်ဘီလူလူတွေရဲ့ကူဆောင်ပေးမြန်ပေးသူဖြစ်ကနေကျမအတောင်းယူပါပြီးတော့မှာဆရာကတော့ပူဆောင်ဆွေးနွေးပြည့်တယ်ဒါကျွန်တော်တို့ဒ
ตัวเอลโลเปลี่ยนเปียวอ่ะสุดตลอดนานมาตลอดยินได้ถี่ตัวเลยอะแต่90แล้วอภูยิสุดแล้วตลอดเราก็90ซ้อนๆๆอภูยิขึ้นได้เอลโลไม่ตัวตริยาเลยเอาอย่าอย่ามาเลยเรา ยาอีอะคือตลอดเสียอลุติชุบนี่ล่ะแล้วจมรุเลยจ้าไปพูดตลอดปอนเนาะเสียเยลงจุงนี้กิษาอาชีนี้พอทําอยู่แล้วจมรุจ้านี่แล้วพี่เรามาจมรุนี่แหละเรียนไปใส่ปูนี่จ้าไปเลยเสียอะตุนี่ไอ้ตัวแล้วเสียโหปอนเนาะตะดินสกาลีเปียวไปปอนแล้วตลอดเสียเยลงจุงนี้อาชีนี้เนาะอะคือผิดเปลี่ยนนี่แหละโหลงจุงนี้กิษาจะเฉาะตะดินสกาลีโอเคโอเคโหชื่อชื่อบาเนี่ยโอซาโรปอนเนาะจนเราแลปีแก่ได้เยอะตะตะไปกะ ဒီလိုကိစ္စလေးတွေပေါ့နော်ဟိုအသက်လူတိကိုက်စင်မှုအသက်အန်ဒီတိကိုက်စင်နိုင်နေဆိုတော့ဟိုစပေါ့နော်တတင်းစရရတဲ့ဟိုအချိန်မှာတော့ဟိုဘာဖြစ်ပြောကျွန်တော်ဒီကဒီအမေရိကန်မှာရှိတယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ဒီနယူးယောက်မှာရှိတဲ့တန်တမန်နေနဲ့အဓိကဆက်တွေ့ရတာတော့ဟိုအမေရိကန်ကုလသမဂ္ဂဆိုင်ရာအမေရိကန်အဖွဲ့ရုံးကျွန်တော်တို့ဆက်တွေ့ရပါဆိုတော့ကျွန်တော်လည်းဟိုဆက်တွေ
တဲ့ဥစ္စာကိုဆက်သွယ်လိုက်တော့သူတို့ချက်ချင်းပါပဲခင်ဗျာသူအမေရိကန်အနေနဲ့သူတို့လည်းတာဝန်ရှိကြလဲတစ်ပိုင်းပေါ့နော်သူချက်ချင်းပဲ action ယူပြီးတော့လိုအပ်တဲ့အရေးယူဆောင်ရွက်မှုတွေသူတို့လုပ်လိုက်ပါပြီးကြနဲ့ဘာပြောပြောကျွန်တော်ဟိုလုံခြုံရေးပေါ့နော်လုံခြုံရေးအတွက်ဒီ around the clock ဟိုဥစ္စာလေးအဲလုံခြုံရေးယူပေးပါတော်တော်လေးကျွန်တော်ကျေးဇူးလည်းတင်တယ်အဲဘာပြောပြောသူတို့အဲ့လိုမျိုးလုပ်ပေးတဲ့အတွက်ကြောင့်ဟိုကျွန်တော်စိတ်ထဲမှာတကယ်လုံခြုံတယ်လို့ခံစားရပါတယ်ခင်ဗျအခုတော့အားလုံးဟိုအဆင်ပြေသွားပါပြီခင်ဗျသူတို့လည်းအဲလိုအပ်တဲ့ဥစ္စာလေးတွေကိုသူတို့ဆောင်ရွက်တချို့တွေဆောင်ရွက်ပြီးတချို့တွေဆက်လက်ဆောင်ရွက်ဖို့ရှိရတယ်ဆောင်ရွက်နေတယ်လို့တော့ကျွန်တော်နားလည်ပါတယ်ခင်ဗျဒါကြောင့်ဟိုအားလုံးစိတ်ကူပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီညအနေနဲ့ကျွန်တော်တို့ဟိုဟိုကျွန်တော်ညီကိုမောင်နှမတွေပေါ့เนาะအားလုံးနောက်ပြီးတော့ကျွန်တော်တို့ဒီပြည်သားတွေအားလုံးစိတ်ကူပေးတဲ့အတွက်အဲကျေးဇူးတင်ကြောင်းဟောဒီနေရာနေပြောလို့ပါတယ်ကျွန်တော်လည်းဟိုဟိုတခါကလေးတတင်းဒီကြီးအမှာပြောတယ်လို့ပေါ့เนาะကျွန်တော်လည်းအဲကျွန်တော်ဟိုလုံခြုံရေးအတွက်ကျွန်တော်အဲ view site ပြီးနေပါမယ်ဆိုတဲ့ဥစ္စာကိုလည်းအဲကျွန်တော်အပြည့်ပေးကြောကြလို့ပါတယ်ခင်ဗျာโอเคကျေးဇူးပါဟုတ်ဟုတ်ကဲ့ပါဆရာကြီးဒီစိတ်တင်ပါတယ်ရှင့်အဲ့ဒီမှာကျွန်တော်အဲ့ကာလာတော့ကတော့ရက်ပိုင်းပဲဒီနော်ဘလောက်မှမကြတယ်ဘူးတော်တော်လေးတော့စိတ်ပူပါတယ်စိတ်လည်းပူပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီချိန်ဒီမှာရှိသမျှအင်အားနဲ့ကျွန်တော်တို့က
ကျွန်တော်ကံနေကြရတာအခုအတယောက်ဆိုတဲ့တယောက်ကျွန်တော်တို့ကရန်တိအားတယ်ဆိုတော့အဲ့ဒါကြောင့်မို့ကျွန်တော်တို့ဆိုရင်ကြကြချင်းတုန်းကတို့ရန်ပဲစိတ်လက်ပူရပြီးတော့မှစုလက်စုတောင်းပေးနေကြတယ်เนาะဆရာအတွက်အခုလိုမျိုးပေါ့စင်စင်ပြပြအဆင်ပြပြပြန်ဖြစ်သွားတာကြီးကြားရတဲ့ခါကျတော့ဆရာကြီးဝမ်းတာပါတယ်ရှင့်ဆိုတော့ဆရာရှိမှကျွန်မဟိုစကားဝိုင်းမဆက်ခင်ကကျွန်မပြောရရင်အတိုင်းပဲပြောပြီး ဟုတ်ကဲ့ဟိုကျွန်တော်တို့ဒီဘက်မှာပေါ့เนาะနယူးယောက်မှာတော့ကျွန်တော်တို့ပုံမှန်အဖြစ်ဂရန်ရှယ်နှစ်ခုရှိပါအဲတစ်ခုကတော့ဟိုကျွန်တော်တို့အမြဲတမ်းကိုယ်စားလှယ်အဖြစ်ပေါ့เนาะခန့်အပ်တဲ့ဥစ္စာအဲအဲ့ဒါကကျွန်တော်တို့ကုလသမဂ္ဂအတွင်းကြီးချုပ်စီတင်ရတဲ့ဥစ္စာနောက်တစ်ခုကတော့ဟိုကျွန်တော်တို့ဒီကုလသမဂ္ဂအထွေထွေညီလာခံမှာပေါ့เนาะကိုယ်စားလှယ်အဖွဲ့အတွက် ခရီးရန်ရှယ်တင်ရတဲ့ဥစ္စာအဲဆိုတော့ဟိုဒီဒီကုလသမဂ္ဂအထွေထွေညီလာခံကိုကိုယ်စားလှယ်အဖွဲ့တင်ရတဲ့ဥစ္စာမှာကျွန်တော်ရေးပြရအားဖြင့်အဲကျွန်တော်တို့ဟိုဟိုနှစ်စဉ်တင်ရတဲ့ဥစ္စာပါဒါကခုနပြောတဲ့အခုလောလောဆယ်ကျွန်တော်တို့အထွေထွေညီလာခံက26ကြိမ်မြောက်အထွေထွေညီလာခံဖြစ်ပါတယ်ဆိုတော့ဟိုအခုဟိုဒီနောက်လုံးမဲ့ဥစ္စာ86ကြိမ်မြောက်အထွေထွေညီလာခံကကျွန်တော်တို့ဒီ စက်တင်ဘာ14ရက်နေ့မှာစပါမယ်နော်သူကစက်တင်ဘာ14ရက်ဆိုတာတော့စက်တင်ဘာ14ရက်လို့တော့သူကအမြဲတမ်းဖြစ်နေတာမဟုတ်ဘူးကျွန်တော်တို့ဒီမှာသတ်မှတ်ထားတဲ့ဥစ္စာကစက်တင်ဘာလရဲ့ဒုတိယအင်္ဂါနေ့မှာအဲကျွန်တော်တို့ဒီနောက် the chain အထွေထွေညီလာခံရဲ့ဥစ္စာကိုစပါတယ်နော်ဆိုတော့ဒါကတော့တချို့တွေလည်းသိထားပြီးသားပါသိထားပြီးရင်တော့နည်းနည်းဘဲ ကွနာအဖိုးကြီးအဲထဲမှာပါတော့နည်းနည်းကွန်ဆာဗေးတစ်ဖြစ်တာပေါ့နော်ဆိုတော့တစ်ခါလေးအစနေပြန်ပြန်ရှင်းပြတဲ့ဥစ္စာဖြစ်တတ်တယ်တကြတင်းတင်းနားလည်ပြီးဟိုမြစ်တာရက်ခံပါတယ်ဆိုတော့အခုဒီမှာတော့ကျွန်တော်တို့96အဲ6ကြိမ်မြောက်အထွေထွေညီလာခံခရီးရန်ရှယ်ကိုကျွန်တော်တို့တင်ဖို့ရှိပါတယ်ဆိုတော့အဲ့ဒီဥစ္စာရဲ့နောက်ပိုင်းလေးကျွန်တော်ပြန်ပြောချင်ပါတယ်ပေါ့နော်ဘာလို့လဲဆိုတော
know, February 26 year ni ma chuno kulang ga phiri ni la ga ma meikon pyo de now te ye ma ga di di du ri o ma taya tat chat ni de taya mwen ne di sit aso ya ni pyo sit kaung si ya ni bo no sorry ba tong ne sa ga lo ma sit kaung si ya ni pyo chuno ho dismiss note de so pyo thwet de da ba me le chuno ga di meikon pyo de a chei ma be chuno ho di du ga ye che de di du Pidu soya ga di tawin khat at tha le to jaw chano a di pidu soya ga chano sat let ko sa phi twa me so le usa ga pyo de pi lo chano ai february 26 ni pi lo di march la san ma be chano kutam ka athuri ni la gan ho chat pi lo chang ja de chano ga di let si myanmar nangae ye ho kulam daw ga san ya myanmar nangae ye lan ko de sat let tawin ni le ba le so le usa chang ja de a ra ko le ကုလသမဂ္ဂအထွေထွေညီလာခံရဲ့ဥက္ကဋ္ဌရုံးတက္ကောပေါ့နော်ဟိုကျွန်တော်ဟိုဒီ96ညောင်းဖရန်ရှယ်ကော်မတီမှာဒီစာတွေပေါ့နော်စစ်ကောင်စီကနေပို့တဲ့ဥစ္စာတွေရှိတယ်အဲ့ဒီပို့တဲ့ဥစ္စာတွေရှိတဲ့ဥစ္စာမှာလည်းကျွန်တော်တို့ဒီဒီကုလသမဂ္ဂအနေနဲ့လုံးဝဟိုပေါ့နော်ဟိုထည့်သွင်းစဉ်းစားခြင်းမရှိဘဲနဲ့ဒီတိုင်းလုပ်ခဲ့တဲ့ဥစ္စာပေါ့နော်ဒါကြောင့် ဒီကနာဦးဖေဝါရီလတည့်ရနေ့မှာလေကြောခဲ့တာရှိတယ်။ဆိုတော့အဲ့ဒါကိုကျွန်တော်လည်းအများနဲ့အမှတ်ရနေတယ်အများနဲ့တတိယနေတယ်။ဒါကိုကျွန်တော်ဟိုပြောရပြောတဲ့အခါမှာလည်းဒါကိုကျွန်တော်အများနဲ့ထည့်ထည့်ပြောတယ်ပေါ့နော်။ဒါကတကယ်ကို
the Nanganaga intergovernmental organization, GK, Jore Sakale, Chile, Yango, Tatawa. So that the dog who below where to look Josa Josa, to know Guti, the bet, General Yoma Chile, the Kulanga following Nangan, Yaro, to know Yaman, Kula Maga Sam, Yama, Nan Kuzle, Sele, Lakan, three men, few times. So, when I said Chilare, Osamaro, Taro, a bit credential, a bit the army of Chile, Tajang, to know challenge local the window to cook Chilare so that we come you. ပြောလို့ရအောင်ဒါကြောင့်လဲကျွန်တော်တို့လဲဟိုတော်တော်အချိန်ကြာကြာတွေကဒီအတွက်ကိုစတင်စင်ပြီးတော့ကျွန်တော်တို့လုပ်လာတဲ့အဥစ္စာပါ။ဆိုတော့ဒီ ครีเดนเชียลဘယ်လိုတင်ရမလဲအဲครีเดนเชียลမှာချဲလန်ဂျ်ကျင်ဘယ်လိုလုပ်ရမလဲဆိုတဲ့ဥစ္စာတွေမှာအဲ့ဒီမှာလည်းပါပါတယ်ဒါတွေကတော့ခုနရူးစွဲရောမှာပါတဲ့ဥစ္စာတွေပေါ့နော်အဲ့တစ်ချိန်တည်းမှာပဲပေါ့နော်ကျွန်တော်တို့ဒီနေ့စဉ်နေ့စဉ်ဖြစ်လာတဲ့ဟိုအခြေအနေပေါ်မူတည်ပြီးတော့သူ့ရဲ့ ครีเดนเชียลတင်ရမယ်ရှိပါတယ်ဆိုတော့ครีเดนเชียลတင်လာပြီးရင်ครีเดนเชียลကော်မတီကနေပြီးတော့သူ့ဆုံးဥစ္စာရီဗျူးလုပ်ရအောင်ဆိုครีเดนเชียลကော်မတီကဘယ်လိုမျိုးလဲครีเดนเชียลကော်မတီမှာရေးပူရအဖြစ်အဖွဲ့ဝင်9နိုင်ငံပါပါတယ်အဖွဲ့ဝင်9နိုင်ငံမှာ ကျွန်တော်တို့အများအားဖြင့်ပေါ့နော်ဒါတော့ in written မဟုတ်ပါဘူးဒါပေမဲ့ traditionally ပေါ့နော်ဒီမှာရှိတဲ့ဥစ္စာအဲ့တော့ဒီ credential committee မှာနိုင်ငံ၃နိုင်ငံကတော့နှစ်စဉ်ပါပါပါတယ်ခင်ဗျပါဠိပါဌရှိပါတယ်ကျွန်တော်တန်တမန်စကားနဲ့ပြောပါဠိပါဌရှိပါဆိုတော့အဲ့ဒီနိုင်ငံတွေကတော့အများအားတည်ပြီးတဲ့အတိုင်းပေါ့နော်ဆိုတော့သတင်းတွေလည်းကျွန်တော်တို့ကမြန်မာဖြစ်ဖြစ်ပြန်ပြန်ပေါ်ပြထားတဲ့ဥစ္စာရ
who rotating at one in the time you see about it. Oh, Dale, Be, Dita, Benangan Palm, Mebalunangan, New Palm, Mesura Usaro, who Sanepine, Dita Bajim Shiva. I met an European Biobono, Yang, Financial Committee, Quasibo, Genopian, Lila, like this, and Jibuya Achimono, Dale, Gunabolo, Mianapin, I met Gunna Bine, then Lila. Financial committee, my Chow Nanga, they were Pali Pata, she and General Dibema called Small Island States, no? Eight Nangan, the Nangan, Pali Pata, Shibare. And now, Bido, General, the African group got General Dibema, African Union, Lumadon, African group, look, so I don't live from Hachibare. Also, oh, Yinabo, no? Morocco, General, Morocco, young African name, I'm a Pale, but don't Dibema, African group, look. ตัวตัวตัวมาเนี่ยแต่ว่าดีมาจ้าเราโมร็อกโกว่าแอฟริกันกรุ๊ปเนี่ยมาปาวาสุดแล้วไอ้แบบการที่ไอ้วิจัยส่วนนั้นนั่นไงปาลีปาทาชิบาเลยเอ็นเราไปดูเลตินอเมริกาตั้งนั่นไงปาลีปาทาชิบาเลยเราไปดูจันโอรุยุโรปอ่ะบ่เนาะตั้งนั่นไงปาลีปาทาชิบาเลยยุโรปเราไปดูอะไรแชมเปี้ยนอาฟริกาเนาะที่ยุโรปเทมามาสแกนดิเนเวียนก็นั่นไงนี่เรียนนี่ตั้งนั่นไงตั้งนั่นไงปาลีปาทา ที่เดอเดทาร์ลีก็ตัวใหญ่กว่าเอ้ดูดีเลชี่คนสั่งงานจริงๆเอาไอซ์แลนด์ป่าเอาว่าเอ้เราไปดูจันโอรุอาชาในเงี้ยตัวไหนเนี่ยปาลีปาทาสิแต่ยาเราคุณอ่ะดีดูเรียบรู้ไปเลยส่วนเราคุณอ่ะพีจีเอเนี่ยยูเอ็นสกัดเตอร์เนี่ยตัวดีที่ไหนต่างดีดีออกมาตัวดีพ่อวันนี้ไปเลยไปได้ใช่ไหมเอ้ดีครีเอชั่นคอมมิตี้เราจันโอรุดีปัตมาโซ
ဟိုအထွေထွေညီလာခံပထမဆုံးကျင်းပတဲ့နေ့ပါတွင်ခရီးရန်ချယ်ကော်မတီကိုဖွဲ့ပါဆိုတော့ဖွဲ့ကြောင်းပေါ့နော်ဒီ PGA ဟိုချဲအနေပြီးတော့ဒီကျင်းညာပါတယ်အဲ့ဒါပြီးရင်တော့ဒါခရီးရန်ချယ်ကော်မတီရေပူရအဖြစ်ခရီးရန်ချယ်ကော်မတီရောဒီမှာတော့အရေပူရအဖြစ်ကွာရက်ကော်မတီလို့အရေပူရအဖြစ်ခေါ်ကြပါဘာလို့ဆိုတော့ပုံမှန်ရူတင်းပေါ့နော်လီဂယ်ဘက်ဒါဒီတိုင်းပဲလုပ်သွားတဲ့ဥစ္စာ
The platform, no, the New York machine, the platform, general, ဟုတ်လဲဆိုတော့အခုဒါဆိုရင်ဒါလောလောလတ်လတ်ဥပမာလေးကျွန်တော်ပြန်ပေးရတယ်ဆိုရင်ဒီဖေဗူလာ26ရက်နေ့မှာကျွန်တော်တို့အာနာသိန်းနဲ့ဥစ္စာစစ်ကောင်စီကနေအာနာသိန်းနဲ့ဥစ္စာဖေဗူလာ1ရက်နေ့မှာလုပ်တယ်အဲ့ဒီကြားထဲမှာကျွန်တော်တို့ရဲ့ပြည်သူအတန်ကိုတရားဝင်ပေါ့နော်ပြောပြတဲ့ဥစ္စာမျိုးကမရှိခဲ့ဘူးပေါ့နော်ဒါပေမဲ့ဒီဖေဗူလာ26ရက်နေ့မှာကျွန်တော်တို့အတွက်ပြည်သူအတွ
ဒီလိုပြောကျွန်တော်လက်ဟိုအဲ့ဒီအချိန်မှာအဲ့ဒီအခွင့်အရေးလေးရလိုက်တဲ့အတွက်ကြောင့်နိုင်ငံသားတယောက်အနေနဲ့ကျွန်တော်လက်ဟိုဝမ်လက်ဝမ်းတာတယ်ဟိုဂုံလက်ဂုံယူပါတယ်ဒီအခွင့်အရေးလေးရတဲ့အတွက်ကြောင့်ဆိုတော့ဖြစ်နေတဲ့ဖြစ်ပျက်ကိုကဘာကတိအောင်ဟိုပြောနိုင်တဲ့အခွင့်အရေးလေးရခဲ့တယ်ဆိုတော့အလားတူပဲပေါ့နော်အဲ့ဒီနေ့အဲ့ဒီအချိန်မှာပဲကျွန်တော်ဒီ CRPH ရဲ့ပေါ့အဲ့ချိန်မှာတော့အန်ဂျီမခွဲ CRD ရဲ့အတွက်ကြောင့် CRPH ရဲ့ message ကိုပေါ့နော်ကျွန်တော်ဟိုဖတ်ဒီကိုယ်စက်၃နိုင်ငံရှိတဲ့တက်နေတဲ့အစည်းအဝေးမှာကျွန်တော်ဖတ်ကြားခွင့်ရခဲ့တယ်ပေါ့နော်ဒါကြောင့်ဒါကကျွန်တော်ပြည်သူအတန်ပြည်သူဆန္ဒကိုဟိုဒီအဲ့ဒီနေ့မှာပဲစပြီးတော့ကျွန်တော်တို့ပို့ပြီးတော့ကြဲကြဲလောင်လောင်ပြောနိုင်တဲ့ဥစ္စာရှိခဲ့တယ်ဒါအဲ့ဒါနဲ
accountability နဲ့ ຫນွေတဲ့ကိစ္စတို့ corruption နဲ့ ຫນွေတဲ့ကိစ္စတို့အဲ့လိုမျိုးလေးတွေမှာကျွန်တော်ပြောခွင့်ရခဲ့ဒါကတော့မိကွန်းပြောတဲ့အခန်းကဏ္ဍနောက်တစ်ခုကကြတော့ဒီမှာအမြဲတမ်းကိုယ်စားလှယ်ရှိနေတဲ့အတွက်ကြောင့်ကျွန်တော် counterpart တွေကိုကျွန်တော်အချိန်မြေးပေါ့နော်တွေ့ပြီးတော့ကျွန်တော်စတင်လင်းပြောကြားနိုင်ဥစ္စာမျိုးရှိဆိုအလားတူပဲပေါ့နော်ကျွန်တော်တို့ဒီမြေပြပါဖြစ်နေတဲ့ဥစ္စာတွေကိုကျွန်တော်တို့ဒီဘက်မှာပေါ့နော်ကျွန်တော်တို့ဒီဘက်မှာ CDN ဝင်နေတဲ့တန်တမန်တွေရှိပါတယ်ခင်ဗျသူတို့ရဲ့အကူအညီနဲ့သူတို့မရှိရင်ကျွန်တော်လည်းရက်ပြီးပေါ့ခက်ပါအဲသူတို့နဲ့အကူအညီနဲ့အဲကျွန်တော်တို့အပတ်စဉ်ပေါ့နော် weekly information update လေးတွေနောက်ပြီးတော့ legal perspective information sheet လေးတွေကျွန်တော်ထုတ်နိုင်အဲ့လိုထုတ်တဲ့ထုတ်ပြီးတော့ကျွန်တော်ကဒီတိုင်း mission ရဲ့ Facebook တင်တင်တာမဟုတ်ပေါ့နော်အဲကျွန်တော်ဒီဘက်မှာရှိတဲ့ကုလသမဂ္ဂအတင်းမှုချုပ်စီရောဟိုကျွန်တော်လွယ်လွယ်ကူကူခေါ်ရင် PGA ပေါ့နော် President of General Assembly ကိုပေါ့နောက်ပြီးတော့ဒီမှာရှိတဲ့အဖွဲ့ဝင်နိုင်ငံ193နိုင်ငံအဖွဲ့ယုံတွေကိုပေါ့ပေါ့နော်ကျွန်တော်တို့ဖြန့်ပေးနိုင်ပေါ့နော်ဒါကြောင့်ဒါလည်းကျွန်တော်တို့ဥစားဒီ reach out လုပ်တဲ့ဥစားမှာ
Now we don't know information or provide local pharma. The gay tea out the channel kulu, general don't that part. Now not who jarrel, the churile or pame, the churile, jump to the chicken sinino. At least general and they don't pick that than yare, you go not to the general net mena chicken to Riaro, or yare, chisupin, mena, and through pate, biro, payon, to wear tanaju to go, then tempia. ဒီအချက်လက်တွေကိုကျူးစုပြီးတော့ကုလသမဂ္ဂအတွင်းရေးမှူးချုပ်စီကျွန်တော်တို့ဟိုပေးဖို့အကြောင်းကြားနိုင်ခဲ့တယ်ပြီးတော့ဒီနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ဟိုတာဝန်ယူဟိုစာပေါ်နော်အရေးယူပေးဖို့ဆိုရဲဥစ္စာမျိုးကျွန်တော်တို့ဟိုသူတို့တွေအတိုင်းအတာပုံတိမလုံးနိုင်သေးတော့လေဟိုကျွန်တော်တို့အနေနဲ့သက်ဆိုင်ရာနိုင်ငံဖြစ်တဲ့သက်ဆိုင်ရာပြည်သူဖြစ်ပြည်သူတယောက်ဖြစ်တဲ့အတွက်
national unity government ရေးကြီးတယ်ဆိုတဲ့ဥစ္စာဒါလေးတွေကျွန်တော်တာရကပြပြီးတော့ပြောခြင်းဖြစ်ပါတယ်ဒါကြောင့်ဆက်ဆက်ပြီးတော့ကြည့်လိုက်တဲ့အချိန်ကျွန်တော်တို့ပြည်သူတွေအတွက်ဘလောက်ရေးကြီးလဲဆိုတဲ့ဥစ္စာကဒီမှာလည်းရန်ပေါ်လင်းတယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ဒါဆိုရင်ကျွန်တော်ဥစ္စာပေါ်တော့ဘယ်လိုပြောမလဲအတွေးလေးတစ်ခုထားခဲ့တာပေါ့နော်ဆက်ဆက်ပြီးတော့တွေးပြီးကြအောင်ကျွန်တော်
Chanoro, Pidure Nine, Dinayaga, Yanji, Gide. Now, a goose so no, the Nanga, the Gabat the Juan Lora, Jolo Yala, Tibi Marim Kahu, Tiba, Gabat the Juan Male, the Dinayao, Select Yashibo, or campaign in Lonely, now Bido, or Kuna, Tasaya, Tasaya, Nangani Machi, Soya, Toto, Mati, Chanoro, Yama. ပြပမှာရှိတဲ့မြန်မာတွေဟောဆိုနိုင်ငံသားတွေရောပေါင်းပြီးတော့ဟိုပတီရှင်သဘောမျိုးတွေလုပ်နေရတယ်အများကြီးရှိတယ်ပေါ့เนาะဒါကြောင့်ဒါတွေကိုလုပ်ပေးသွားခြင်းအပြင်ကျွန်တော်တို့ဒီဥစ္စာဘယ်လောက်အရေးကြီးလဲပြည်သူတွေနဲ့ဘယ်လောက်အရေးထားလဲဆိုတဲ့ဥစ္စာကြော်ဟိုဖော်ပြပြီးဖြစ်ပါတယ်ဒါကြောင့်လဲအဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အနေနဲ့ဘာပြောပြောဒီနေရာမှာကျွန်တော်ရှိနေတယ်လုပ
ยายเจสุติมาเลยสุดแล้วสาวเลยอินเดียบ่เนาะจนเราโอ้โหจนเราอันนี้เนี่ยโอ้โหอธิบายเปรียบจารุมาเลยนะโอเคเจสุยายติมาเลยใช่เจสุติมาเลยใช่ปีที่สุดพี่จะว่าพี่เด็กเจสุติมาเลยเสียเปรียบเทมันน่าท้าวมันจะมาละเบสิจังเลยว่าจังเลยอะไรเนาะเปลี่ยนพี่จะมาเปลี่ยนพี่ยังลงเทมันเปลี่ยนปอลอะไรเพราะเสียเนี่ย เดี๋ยวนั้นเสร็จเช้าเย็นนี่อันนี้แล้วต้องเช้าท้องมีดอกมาเย็ดตีไล่เดชเชงอ่ะสาวมันก็ไปพี่พี่ยงช่วยดูกับวันนี้จะอะไรจ้าเรามาทารีอะไรวันตาจะอะไรพี่เนี่ยช่วยมารู้มีมาปีรีอาเต็กเฮจ้าอะไรมันก็ตอนนั้นเสร็จเช้าเนี่ยช่วยมาก็ไอ้นี่เราก็รู้ตัวเบย์จะเปลี่ยนเสียงอ่ะมันก็เสร็จเช้าเนี่ยจ้าเองจะรู้ไม่ใช่ไรเนี่ยจะรู้ลูกชายจะทำให้สักปีนี้ก็ลาปีนี้ก็ลามายังอะไรยังคงลาบ่เสียเฮ้ลูรีลาวเลยสาว ไปเปรียบเสียกันแล้วต้องช่องทองมีดอกมาจะมาปีรีบแล้วก็ยัดตีไล่เดชเชงมาหรอถ้าจะมารู้ตัวอาเต็กเฮียไว้วันนี้จะอะไรชาเลยก็วันตาจะวันนั้นเสียไอ้ตัวเลยที่สุดมาเลยแทบปีที่สุดมาเลยถ้าเราบอกเสียเปรียบเนี่ยเปรียบดีที่อันนี้จะมาซีซ่าเนี่ยรู้ได้แบบเปลี่ยนโปรแล้วเนาะไปเปรียบไอ้ใครอยากไปรู้อุลิตตัวเปรียบมาโอเคโอเค โอเคโอเคโอ้ก็จันนอเล่จันนอเล่โอ้สาวพี่ดูอุลีสุดเลยสักกะโลแล้วขามาให้ปาร์เลสจันนอตูตูเล่ที่เอาดาวมาบาดเดียวเออทางกูอ่ะชิสักคนมวยละสุดตู้โซยตรงเส้นตรงเส้นลิ้นนี่ชินเองมันจันนอตูเล่ดาวมาสุดแล้วแล้วขามาให้กูอ่ะโอ้ไปที่เบอร์สี่พี่ดูอุลีสุดไหมก็
ခုချိန်ထိတော့ဆရာကဘာဖြစ်ပြောကျွန်တော်တို့ရဲ့မေတ္တာရေးချောင်းပို့တာရေးမေတ္တာရေးချောင်းမလို့ပေါ့နော်အပြန်လန်ကျွန်တော်တို့မေတ္တာပို့တာချရတဲ့ချောင်းမလို့ဦးလေးရွယ်တော့မဟုတ်ဘူးတော့ဒါပေမဲ့ကျွန်တော်တို့ကချစ်စနိုးနဲ့အဲ့ကလေးကပြီးဦးလေးဖြစ်သွားပြရမယ်โอเคโอเคကျေးဇူးပါဟုတ်ကဲ့ရှင်ဆရာပြောင်းသွားတဲ့အချက်ထဲမှာလည်းအများကြီးတော့ပါတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဆက်ပြီးတော့မှတချို့မိငုံလေးဆက်သွားနိုင်မယ်ပေါ့ဆရာဆိုတော့ဆိုတော့လက်ရှိမှာဆရာပြောတဲ့ဒီကျွန်တော်တို့နော် UN မှာကျွန်တော်တို့ထိုင်ကုန်နေရာရရေးရပေါ့နော်တလောစင်ဆရာပတ်တလောဘာလေးလောက်နေလဲဆိုတော့သူကြုံနေဖြစ်ဖြစ်ဒါမှမဟုတ်ဆရာပေါ့နော်ဆက်ပြီးဖြည့်ခြင်းနေဆိုရင်လည်းဖြည့်နိုင်တော့လေးပေါ့နော်ဆရာအဲ့ဒါလေးဖြည့်ကြပေးပါရှင်ဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးပါခင်ဗျာဘာလေးလောက်နေလဲဆိုတော့ကျွန်တော်တန်တမန်နေရပေါ့ဟိုလူတွေကပြောတချို့တွေမှာပြောတာရှိတယ်တန်တမန်တွေကဟိုရေကူးရအဖြစ်အခမ်းအနားတက်စားနေရပါလို့ဟို reception တက်စားနေရပါလို့ပြောလေပြောတာဒါပေမဲ့ကံမကောင်းစားနေဒီ covid ကာလကြီးမှာ reception တော့တိတ်မလုပ်ဖြစ်ကြတော့ပေါ့နော်ဆိုတော့တခါလေ reception လုပ်တယ် reception က virtual လုပ်တယ် virtual လုပ်ရင်ကို equally နဲ့ကိုလာပြီးတော့ cheers လုပ်ရတယ် screen ပေါ်မှာပေါ့နော်ဆိုအဲ့လိုမျိုးလေးအဲ့တော့ဟိုဒါတော့ကြုံတော့ပေါ့နော်အတိပေးတဲ့ဥစ္စာပါဥစ္စာဒီထိတွေ့မှုကတော့အခုဥစ္စာဆိုရင်တော့ကျွန်တော် bilateral တွေအဲတက်နိုင်သမျှပေါ့နော်ဒီကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေထဲမှာဟိုမြန်မာနိုင်ငံရဲ့အခုဖြစ်ပျက်နေတဲ့အနေအထားကိုနားလည်တဲ့နိုင်ငံတွေနောက်ပြီးတော့ဟိုထောက်ခံတဲ့နိုင်ငံတွေအဲနောက်ပြီးတော့ပံ့ပိုးပေးနေတဲ့နိုင်ငံတွေကိုအဓိကထားပြီးတော့ကျွန်တော်ထိတွေ့တဲ့ဥစ္စာမျိုးတွေလုပ်ပါတယ်ခင်ဗျာဟိုနောက်ပြီးတော့လည်းဒီအဖွဲ့ဝင်နိုင်ငံတွေမကောက်ဘူးပေါ့နော်။နောက်ပြီးတော့ကုလသမဂ္ဂအတွင်းမှုချုပ်ရုံးမှာရှိတဲ့သက်ဆိုင်ရာဌာနတွေနဲ့လည်းဟိုထိတွေ့ပါတယ်။အဲထိတွေ့ပြီးတော့သူတို့ရဲ့ဟိုဘာပဲတချို့ဥစ္စာတွေကကျွန်တော်မသိတဲ့ဥစ္စာအများကြီးပါ။ကျွန်တော်လည်းဒီဘက်ရောက်တာပြီးခဲ့တဲ့အခုပါမှရောက်တာလည်းပါပါ။ဒါမဲ့ဒီဟိုရောက်တာတော့ဒါဒုတိယအကြိမ်ပါ။ဟိုပြီးခဲ့တဲ့ဟိုအရင်တော့ကလည်းကျွန်တော်ဒီဘက်မှာတော့ဟိုတန်မှုပထမအတွင်းဝင်တန်မှုဟိုအနေနဲ့တာဝန်ခံခဲ့သူတဲ့အဲဥစ္စာတော့ရှိပါဒါပေမဲ့တစ်ကြိမ်နဲ့အတွေ့အကြုံဟိုမတူတဲ့ဥစ္စာလည်းရှိပါတယ်နောက်ပြီးတော့အဲ့ဒီကာလတွေမှာကင်ခဲ့တဲ့ဘာသာရပ်နဲ့အခုပြန်ပြီးတော့လာတဲ့အချိန်မှာဒီအဖွဲ့ရုံးအကြီးအကဲတယောက်အနေနဲ့တောင်းယူရတဲ့ဥစ္စာတော့နည်းနည်းတော့ကွာသွားတာပေါ့နော်ဒါပေမဲ့လည်းအဲတချို့ဥစ္စာတွေတော့ဟိုမျိုးလုံးနဲ့ပြန်မြင်ခဲ့တဲ့ဥစ္စာမျိုးခုနကဟိုဆရာမပြောတယ်လို့ဟိုရေးခင်းကာလကမျိုးလုံးနဲ့ပြန်မြင်တော့တချို့ဥစ္စာလေးလည်းကျွန်တော်ပြန်ပြီးကောလုပ်လို့ရတဲ့ဥစ္စာလေးတွေရတယ်ဒီဘက်မှာထောက်ကူဖြစ်တဲ့ဥစ္စာမျိုးလေးလည်းရှိပါတယ်။ဟိုပြန်ဆက်ရရင်တော့ကျွန်တော်တက်နိုင်တဲ့များပေါ့နော်။ဒီအခွဲဝင်နိုင်ငံတွေနောက်ပြီးတော့အတွင်းရေးမှုတို့ရောမှာလူ။ဆိုတော့အဲ့လိုင်းနဲ့ထိတွေ့တဲ့ဥစ္စာရှိပါတယ်။ဒါနဲ့မကောက်ဘူးနော်။အခုလောလောဆယ်မှာကျွန်တော်ခုနပြောတဲ့ကျွန်တော်တို့ဒီ credential space အတွက်ပေါ့နော်။အများကကျွန်တော်တို့ပြည်သူတွေနဲ့အတူတံပိုးပေးခြင်းနဲ့လူအများကြီးပါ။ပြည်ရင်းပြည်ပါပေါ့နော်။ကျွန်တော်ပြည်ရင်းပြည်ပါအဲခုနပြောသလိုအခြားဟိုနိုင်ငံခြားသား expert တွေလည်းအဲကျွန်တော်တို့သူတို့ရဲ့အမြင်သူတို့ရဲ့အတွေ့အကြုံတွေကျွန်တော်တို့ပြန်မျှဝေတဲ့ဥစ္စာရှိပါတယ်ဆိုတော့ဒီလိုအဖွဲ့တွေနဲ့လည်းကျွန်တော်ထိတွေ့တဲ့ဥစ္စာရှိပါတခါလေကြတော့သူတို့ရဲ့လုပ်ငန်းအတွေ့အကြုံသူတို့ရဲ့ legal background legal experience တွေကသူတို့ပြောတဲ့ဟိုအကြံပေးတဲ့ဥစ္စာတွေကကျွန်တော်တို့အတွက်အများကြီးကျွန်တော်အရင်ကလုံးဝမတွေးမိတဲ့အချက်တွေကိုသူတို့အကြံပေးနိုင်တယ်မတွေးမိတဲ့လုတ်ပုံကိုင်ပုံလေးတွေအကြံပေးနိုင်ကြတယ်ပေါ့နော်ဒါတွေကကျွန်တော်တို့အများကြီးအကျိုးရှိပါကျွန်တော်တို့လို့ပြောတဲ့အခါမှာကျွန်တော်ဟိုစပါကျွန်တော်တမင်တသက်တို့လို့ထည့်ပြောတဲ့ဥစ္စာဒါကျွန်တော်တို့ပြည်သူဆိုတဲ့ဥစ္စာကိုကျွန်တော်ပို့ပြီးတော့ပါပွားစေချင်လို့ပါဆိုတော့ဒါကြောင့်မို့လို့ကျွန်တော်တို့ပြည်သူတွေအတွက်လည်းအများကြီးအကျိုးရှိတယ်တတ်နိုင်ကျွန်တော်တို့ဒီဘက်မှာတော့တန်တမန်တယောက်လည်းဖြစ်တဲ့အတွက်ကြောင့်ပေါ့နော် engagement ကိုကျွန်တော်အမြဲတမ်းယုံကြည်ရပါတော့ဒါကြောင့်တနိုင်တယ်များလူတွေနဲ့ထိတွေ့ရနားထောင်တယ်သူတို့ရဲ့အမြင်ချင်းမတူတော့လဲပဲတချို့ဥစားတွေမှာသူတို့အမြင်တဲမှာမှကျွန်တော်တို့အတွက်အကျိုးရှိနိုင်တဲ့အမြင်တွေလည်းအများကြီးရှိတယ်ပေါ့ဆိုတော့အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒီခေတ်ကြီးမှာတစ်ခုတည်းကိုကျွန်တော်တို့ကလုံးဝဟိုဆွဲကင်ပြီးတော့သွားလို့မရတဲ့ဥစားတွေဆိုတာဟိုဘာဖြစ်ပြောဆရာမတို့ဟိုဆိုရင်လည်းပို့တိပါတယ်အထူးသဖြင့်ကျွန်တော်တို့ရဲ့ပေါ့နော်ဒီကျွန်တော်အခုခေါ်တဲ့ generation Z ပေါ့နော်ဒီအနေနဲ့အများကြီးတည်တယ်ပါလို့ဆိုတော့ကျွန်တော်တို့အထက်ဒီလူငယ်တွေကအများကြီးတော်တယ်လို့ကျွန်တော်ကလုံးဝယုံကြည်ထားတယ်နောက်ပြီးတော့ဖတ်အားလည်းရှိတယ်နောက်ပြီးတော့ဟိုထိုးထွင်းဉာဏ်လည်းကျွန်တော်အထက်အများကြီးရှိတယ်ပါလို့ဆိုတော့ဒီလိုအနေထားတွေမှာတယောက်နဲ့တယောက်နားထောင်နေဟိုတယောက်နဲ့တယောက်ပြောဆိုတယ်
ကျွန်တော်တို့အမြင်ချင်းဖလဲတဲ့ဥစ္စာတွေကျွန်တော်တို့အတွက်အများကြီးအကျိုးရှိစေတယ်ဆိုတဲ့ဥစ္စာရှိပါဒါကြောင့်ကျွန်တော်တက်ဆိုင်တွေကကျွန်တော်တက်လူတွေအကုန်လုံးထိတွေ့ပါတယ်ဒါကြောင့်ခုနဒီကျွန်တော်ရဲ့ကောင်တာပါစေတယ်ကောင်ချာချာအကြံပေးနေတဲ့လူတွေကိုလည်းကျွန်တော်ထိတွေ့တယ်ဒါကြောင့်အားလုံးပေါ့နော်အခုကျွန်တော်တို့ပါကျွန်တော်ကျေးဇူးတင်ကြောင်းလေးပေါ့နော်ဒီနေရာကနေပြီးတော့ပြောလို
strength เนี่ย ทํา ไม่ได้ ပြင်ပအားလည်းတန်ဖိုးကူတဲ့အားနဲ့ကျွန်တော်တို့ပွားနေကြတာဖြစ်တဲ့အတွက်ကြောင့်ပြပအားလည်းကျွန်တော်တို့တတ်နိုင်တဲ့အတန်းကြောင်းနေရာပေါ့နော်ကူညီပေးနေပါတယ်ဆိုတဲ့ဥစ္စာတွေလည်းကျွန်တော်အတိပေးလို့ပါတယ်တခါလေကျတော့လည်းကျွန်တော်တို့ကတော့ဟိုကာယကံရှင်တွေဖြစ်တဲ့အတွက်ကြောင့်တခါလေကျတော့အရန်ကိုအမြန်အမြန်ကိုဖြစ်စေခြင်းနဲ့ဒါဟိုဥစ္စာပေါင်းစိတ်ဆန္ဒတွေကအရန်ပြင်းပြအဲ့ဒီအ
ဒီနေ့ကျွန်တော်ညီကိုမောင်နှမတွေလည်းတန်းထိုင်ကြကြပါเนาะကျွန်တော်တို့အမြဲတမ်းပြော ဒီနေ့ကျွန်တော်ညီကိုမောင်နှမတွေလည်းတန်းထိုင်ကြများပေါ့เนาะကျွန်တော်တို့အမြဲတမ်းပြောအဥ္စာတယောက်စကားနဲ့တယောက်ပေါ့เนาะတစ်ဆင့်စကားနဲ့တစ်ဆင့်အဲကျွန်တော်တို့တွေဟိုကျွန်တော်တို့ဟိုထောက်ခံဖို့ကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒကိုဖြည့်ဆည်းပေးနိုင်ဖို့တစ်ဆင့်စကားနဲ့တစ်ဆင့်လည်းဆက်ပြီးတော့ဟိုဟိုဟိုစီယုံပြောကြပေးပါဆိုတဲ့ဥ္စာမျိုးလည်းပြောကြည့်ပါတယ်နောက်ပြီးတော့ခု
ဒီနှုတ်စကားနဲ့ထောက်ခံမှုရဖို့အတွက်လေဝိုင်းပြီးတော့ဆောင်ရွက်ပေးကြဖို့လေအဲကျွန်တော်ဒီနေ့ကနေမြတ်တရားခံအဲတိုက်တွန်းလိုပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါအဲကျေးဇူးပါဆရာကြီးဘာလဲပြောဒီချိန်မှာဆရာကလည်းဒါနှုတ်အစ်ဆောင်ပါခြင်းနဲ့ကျွန်တော်တို့ကိုအားပေးရပါပဲเนาะကျွန်တော်ဆရာကျွန်တော်တို့ကအထင်မှန်နေကြရတယ်ဒီတစ်ခါတလေကြတော့ကျွန်တော်တို့အင်တာနက်အခက်အခဲတွေကြောင့်မလို
ကျွန်တော်အပြင်ကတတိနေသိမ့်မချရအောင်အချားရတဲ့အခါမျိုးနောက်တစ်ခုကတော့ကျွန်တော်တို့အဲတတိအချက်လက်ပေါ့နော်ဟိုကွင်းလင်းပြတိုင်းကာလာရောက်နေတဲ့အတိုင်းအောင်ကျွန်တော်တတိအချက်လက်တစ်ခါတတိကြရင်အချိန်နဲ့တပြင်းကြီးမရတာမျိုးရှိဆိုတော့အဲ့အခါကျရင်တစ်ခါတတိလုံရင်ကရင်နဲ့စိတ်ချတိကြလာတာမျိုးရှိတယ်ဆိုတော့ဆရာတယောက်လည်းမဟုတ်ပါဘူးလို့ကျွန်တော်တို့လည်းအဲ့လိုဖြစ်တတ်ပါတယ်ဆိုတော့လုံရ
ပြောက်ရဲ့အခါမှာအဲချစ်တဲ့တွေလည်းရှိရဲမုန်းရဲ့တွေလည်းရှိရဲမကြိုက်တဲ့တွေလည်းရှိရဲအပီးရဲ့တွေလည်းရှိရဲအဲ့လိုအခါမျိုးမှာဒီခါလေးကျရင်ကိုယ်နဲ့အပီးရဲ့တွေနဲ့သူ့ရဲ့ခါကျရင်အော်စိတ်သက်ပြန်တတ်တယ်လို့ပဲကိုဝေဖန်တိုက်ခိုက်တဲ့အရာမျိုးတွေတွေ့လာတဲ့ခါကျရင်တခါလေးကျတော့ဟိုလူဆိုတဲ့ခါကျတော့စိတ်သက်ကြမြဲအခါမျိုးတွေလည်းရှိရပါတယ်ဒါပေမဲ့လည်းကိုဒီလို
ချင်းဆိုတာကဒါအချင်းချင်းစိတ်သက်ခွန်အားပေးရလဲကြားတယ်။နောက်တစ်ခုဒါနိုင်ငံရေးမှာလဲဒါနှုတ်ဤဆောင်မချင်းတရားဒါကြားလို့စီတုံးညီညွတ်မှုကိုပြတဲ့ဟိုတဘောလို့ပဲကျမတို့ဟိုသတ်မှတ်တယ်ပေါ့နော်။ဒါကြောင့်မလို့အဲဘာပြပြအခုကလဲဆရာကကျမတို့ကိုဒါနှုတ်ဤဆောင်မချင်းနဲ့စိတ်ခွန်အားတွေလာပြီးနေရဲ့လို့ပဲကျမတို့ဒီလိုပဲခံယူထားရင်ဆရာရေဟုတ်လားမဟုတ်လားတော့မသိဘူး။ကျမတို့လိုက်ပြီ။โอเคเจซุบาคุณน่ะโหเสี่ยมาไผซอโหคณะอุชื่อป้ายนี้มาပြောသားတဲ့စကားကိုကျွန်တော်ဟိုဟိုဟိုကြားကြားချင်းมาသပင်တွေပါနေနေထောင်သွားတယ်လို့ခံစားအแท้มาဆိုတော့ကျွန်တော်တို့อ่ะပွင့်လင်းပြောအแท้มาလို့ပြောလိုက်တဲ့အချိန်မှာတကယ်ပြောပြောနေတဲ့အแท้มาဆိုတဲ့ဥစ္စာပေါ့เนาะဟိုဟိုလေးပဲလေးလံဝိုင်းရံထားတဲ့အแท้มาဆိုတဲ့ဥစ္စာမျိုးကိုသွားပြီးတော့ကျွန်တော်မျက်လုံးနဲ့ကျွန်တော်အုံနောက်ထဲမှာ back ဆိုပြီးတော့ဝင်လာတယ်ပေါ့เนาะဒါကြောင့်အော်တဖက်ပြန်ကြည့်တော့လေအခုလိုအနေထားပါပေါ့နော်ဒီဟိုအစစအရာအရာပေါ့နော်ကျွန်တော်တို့ပြည်သူတွေရဲ့အခြေခံလူအခွင့်အရေးတွေဆုံးရှုံးနေတဲ့အချိန်မှာဒါပေမဲ့အခုလိုပြောလိုက်တဲ့အထဲမှာဆိုတဲ့စကားလုံးကသွားပြီးတော့ဟိုဆုံးရှုံးမှုတွေကိုအရန်ထင်ဟပ်နေတဲ့ဆိုတဲ့အစားကိုပေါ်ပေါ်လင်းပါတယ်နော်ဒါကြောင့်ကျွန်တော်အဲခုနဟိုပြန်ပြီးတော့ဟိုဘာပြောပြောညင်တဲ့မကောင်းအောင်ပေါ့နော်ဘာလို့ဆိုတော့ဟိုဒီပြည်သူတယောက်အနေနဲ့
ပြည်သူတွေအနေနဲ့ဒီအခြေခံလွတ်လပ်ခွင့်ဆိုတဲ့ဥစ္စာကိုတော့ကျွန်တော်တို့မဖြစ်မနေရရမှာဒါကြောင့်မို့လို့လဲကျွန်တော်တို့အခုအားလုံးဝိုင်းပြီးတော့ဒီအခြေခံဖြစ်တဲ့အခြေခံအခွင့်အရေးတွေရဖို့ကျွန်တော်တို့အချိန်အတိုင်းအတာတစ်ခုထိရရှိခဲ့တယ်ပေါ့နော်ဒီမိုကရေစီ နောက်ပြီးတော့အတိုင်းအတာတစ်ခုဒီကျွန်တော်တော့ဥစ္စာတော့ perfect ဖြစ်တဲ့လူခွင့်ရေးလွတ်လပ်ခွင့်ပေါ့နော်ကြားခဲ့တဲ့ဥစ္စာတွေကျွန်တော်တို့ဒီအချိန်မှာအများကြီးဆုံးရှုံးနေရတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်ခုနဆရာမပြောလို့ကျွန်တော်အထဲမှာဆိုတဲ့ဥစ္စာကျွန်တော်အဲ့လိုမျိုးနဲ့သွားပြီးတော့ကျွန်တော်တို့ဆုံးရှုံးမှုတွေရင်ဆိုင်နေရတဲ့အနေအထားနဲ့တော့ကျွန်တော်ချိန်ဆဟိုချိတ်
young leader, who a tear of Yama be them and see that we yet take care of. You know, Nyan Alevan, who young can the Ara Osavano, Lugan, Pongs and Mules of Ney, young can the Ara Osavano, then mean to be the old Satan of Kanzaja, not to think Gulum Yoko Vikalama. ညာညာကြီးအခက်ခဲတွေနဲ့တွေ့ဆုံပြီးတော့ဂျုံဂျုံဆုံပြီးတော့လုံနေရတဲ့ဥစ္စာတွေအဲနောက်ပြီးတော့ကျွန်တော်တို့တွေအခုဒီဒီမိုကရေစီပြန်လဲရရှိရေးအတွက်ကျွန်တော်တို့ဟိုဟိုအသက်ဒီဟိုပါဟိုဆုံးလုပ်ပြီးတော့လုံနေရတဲ့ဥစ္စာတွေကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်ဟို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 လေးကျူပါတယ်ဒီနေရာနေလဲအဲကျေးဇူးတင်တယ်ချီးကျူးတယ်ဆိုတာကိုလဲအားလုံးပေါ့เนาะကဏ္ဍကဏ္ဍအတိ
ကျွန်တော်အနည်းငယ်ပြောလေးပြောတာရှိပါတယ်ကျွန်တော်လူတိုင်းလူတိုင်းမှာပေါ့နော်ကျွန်တော်တို့ပြည်သူတွေပြည်သူတွေကျွန်တော်တို့ပြည်သူအားလုံးမှာကိုယ်စီကိုယ်ကတွေ့ရတဲ့ဒီတန်မိုးရှိကြတယ်ဆိုတဲ့ဥစ္စာလေးတစ်ခုကျွန်တော်ပြောလိုပါတယ်ဒါကြောင့်မို့လို့လူတိုင်းလူတိုင်းရဲ့လုံဆောင်နေတဲ့ဥစ္စာကကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူတွေအတွက်အခုတွားနေတဲ့ဒီမိုကရေစီလမ်းကြောင်းအခုတွားန
ဟုတ်ကဲ့ဆရာဒီနေ့ကတော့ဆရာတော်တော်လေးမောမင့်နေဒီနေ့အားလုံးအားလုံးဝိုင်းဝန်းဆောင်ပေးကြဖို့လေကြုံလုံးပေါ့နော်ကျွန်တော်မေတ္တာရက်ခံတိုက်တွန်းလိုပါဟုတ်ကဲ့ဆရာဒီနေ့ကတော့ဆရာတော်တော်လေးမောမင့်နေဒီနေ့အားလုံးလည်းဆိုကျွန်တော်မိကုနေအများကြီးထက်ရှိတယ်ဆရာဒါကြောင့်မလို့ကျွန်မကြိုပြီးဆရာမောမင့်နေလို့ပြောတာဟုတ်ကဲ့ဆရာကျွန်တော်ဆိုလို့လားကျွန်တော်ညံ့ညံ့ဖြေပါလို့ပြောတယ
ပြီးတော့ပါစကားမြတ်တရားခံထားတယ်ဆရာကျောင်းခံထားတာဟုတ်ကဲ့ဟုတ်ကဲ့ဒီတော့ဆရာကြီးဒီလိုတိကျင်တဲ့သူတွေကလည်းများတယ်ဆရာကျမလည်းတကယ်တိကျင်အဲ့ဒီမိကုံးကတော့ဘာလဲဆိုတော့ဒီမြေပြင်မှာပေါ့နော်ဒီအာနာတက်ရောက်မှုဒီပြင်တိုင်းတရားအာနာတက်ရောက်မှုနည်းနေသေးတယ်အစိုးရတွေကိုအနိုင်ငံတကာအနေနဲ့ဒီမဲ့ပြူလက်ခံလေးရှိသလားဒီမိကုံးလေးကတော့ဒါကျမတို့ဒီ ပြူလူလူထက်ကနေကျွေးပေးပို့ထားတယ်မိကုံးအဲကျမလည်းစိတ်ဝင်စားတယ်မိကုံးဆိုတော့ဆရာတို့ဒါလေးမေးပြီးတာမေးတာပေါ့နော်ဆရာကျမတို့ကိုနည်းနည်းတော့ဖူးတူတာလေးညှောက်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့ဟိုကျေးဇူးပါဒါကတော့လေကျွန်တော်တို့ဟိုအရင်တောက်လျှောက်ပေါ့နော်ကျွန်တော်တို့ဒုတိယကမ္ဘာစစ်ပြီးနောက်ပိုင်းနေမှာကြတော့ဒီနိုင်ငံတကာနိုင်ငံဆိုတဲ့ဥစ္စာမှာအာဏာဟိုဥစ္စာပေါ်မှာ
ဒီအနာသိမ့်မှုတွေဖြစ်တဲ့ဥစ္စာမှာဘာပြောပြောအနာသိမ့်မှုဖြစ်သွားရင်ဒီစစ်တပ်ကဒီလက်နက်ရှိတဲ့အတွက်ကြောင့်အတိုင်းအတာတူတူဒီဒေတာဆုံးမှုတို့ရှိမှာရှိဒါပေမဲ့ခုနောက်ပိုင်းနေကြည့်လိုက်တဲ့အခါဒီနိုင်ငံနေမှာအများစုဖြစ်နေတဲ့ဥစ္စာတွေပေါ့နော်ဆိုတော့ဒီအနာသိမ့်မှုတွေဖြစ်တဲ့ဥစ္စာမှာဘာပြောပြောအနာသိမ့်မှုဖြစ်သွားရင်ဒီစစ်တပ်ကဒီလက်နက်ရှိတဲ့အတွက်ကြ
ဟာအဲဟိုဟိုယက်တည်ပြီးတော့ဆောင်ရွက်နေတဲ့ဥစ္စာတချို့ဥစ္စာတွေမှာဒီလိုမျိုးထက်မစင်စားတော့ပဲနဲ့ဒီပြည်သူရဲ့ပေါ့နော်ထောက်ခံမှုပြည်သူရဲ့ယက်တည်မှုပြည်သူရဲ့ဒီဆန္ဒတွေကိုအဓိကထားပြီးတော့ဒီမိုကရေစီတွေလည်းပို့ပြီးတော့ဟိုဟိုဝင်ကြိုးလာတဲ့ဒီမိုကရေစီတွေလည်းပို့ပြီးတော့ဒီဒီဒီ မေရော့လာတယ်လို့ဟိုကျွန်တော်ဒီဘက်ဒီမှာတော့အခုနောက်ပိုင်းဒီမှာအဲ့လိုမျိုးတွေရှိပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့တွေဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အခုအနေအထားမှာကျွန်တော်တို့အနေနဲ့ပြည်သူဆန္ဒပြည်သူရဲ့ထောက်ခံမှုကအပြည့်ရှိတယ်ပြည်သူတွေအနေနဲ့တကယ်ကိုအပြည့်ဟာလုပ်နေတာရှိတယ်ဒါပေမဲ့ခုနတစ်ချိန်မှာတော့ကျွန်တော်တို့ကကိုယ့်ရဲ့ဟိုအုပ်ချုပ်နိုင်မှုနယ်မြေ
င်ပေါ့နော်ဟိုအခွက်အခွက်စီးအတီးဒီရပါနော်ကျွန်တော်ဖြီးသူဖြီးသူတွေအဲဒိုင်းအကုန်လုံးကနေပြီးတော့ပုံစံတစ်မျိုးမျိုးနဲ့ကိုယ့်ရဲ့ဟိုအုပ်ချုပ်မှုကိုရအောင်လုပ်နေတဲ့ဥစ္စာနော်အခုဆိုရင်ဗာပြောပြောပြန်ကြည့်ရင်ဒီစစ်ကောင်စီအနေနဲ့နေမြေပိုင်းရှိပြင်မဲ့လဲသူ့ရဲ့ဟိုအုပ်ချုပ်နိုင်မှု governing ဥစ္စာကကျွန်တော်ပြင်နေပြောမရှိဘူးလို့ပြောရမှာနော်တခုခုဟိုဆိုတဲ့ဥစ္စာမှာကျွန်တော်တို့အခု CDM နေလောက်တယ်ပေါ့နော်ကျွန်တော် CDM ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကပြည်သူဝန်ထမ်းနေလို့ပဲပြောလို့မရအခု CDM လောက်တဲ့ဥစ္စာမှာပြည်သူတရက်လုံးက CDM လောက်နေတဲ့ဥစ္စာပေါ့နော်ဘာပြောပြောခုနအခွန်ပေးပါဆိုရင်ဒါအခွန်ပေးတဲ့အခွန်သွားအခွန်ကရတဲ့ပတ်စံဘယ်ကိုသွားမလဲတက်ကိုစစ်တက်ကိုသွားမယ်လူတွေအဲ့ဒီစစ်တက်ကိုသွားရင်အဲ့ဒီစစ်တက်ကနေပြီးတော့အဲတုံးဆွဲပြီးတော့ကျွန်တော်တို့ပြည်သူတွေကိုဟိုမတရားနှိမ့်မနှိမ့်ဆက်တပ်ဖတ်ဖို့အတွက်ကိုတုံးတဲ့ဥစ္စာမျိုးတွေအဲဖြစ်လာမယ်ဆိုတာလူတွေရဲ့ခေါင်းထဲမှာအလိုလိုရင်းနဲ့ရောက်လာဘူးမှာကိုကျွန်တော်တို့တင်စရာမလိုပဲနဲ့ရောက်လာတဲ့ဥစ္စာပေါ့။ဒါကြောင့်လူတွေအနေနဲ့ဒါတွေကိုကျွန်တော်ပြည်သူတွေနဲ့ဒါတွေကိုမပေးဒီအချိန်မှာပေးဆောင်ဖို့မလုပ်လို့ကြတဲ့အတွက်ကြောင့်မပေးဆောင်ကြဘူး။ဒါကြောင့် CDM ဆိုတဲ့ဥစ္စာကပြည်သူဝန်ထမ်းတွေတင်ကြဘူးပြည်သူတရားလုံးကပါသူလုပ်နေတဲ့အတွက်ကြောင့်ဒီ governing ဘိုင်းမှာလုံးဝကိုအုပ်ချုပ်လို့မရတဲ့အနေအထားမျိုးရှိတယ်ဆိုတာအများကကျွန်တော်တို့ပြည်သူတွေအကုန်လုံးကသိတယ်ပေါ့နော်။ဒါကြောင့်ဒါတွေကြောင့်မို့လို့ပြန်ကြည့်လိုက်တယ်ဆိုရင်အခုကိုမြန်မာနိုင်ငံအနေအထားနဲ့တစ်ချိန်ထိုးပြီးပြောတာပါ။နိုင်ငံတကာမှာလည်းခုနဒီလိုမျိုးဖြစ်နေတဲ့ဥစ္စာတွေမှာခုနနေမြေတရက်သေးတယ်မကောက်ပေါ့နော်။အခြားဥစ္စာတွေကိုပဲလည်းထည့်သွင်းစဉ်းစားပါတယ်။နေမြေတစ်ခုတည်းဆိုတဲ့ဥစ္စာတော့ဖြည်းဖြည်းနဲ့နှိမ့်မိန်လာတယ်ဆိုတဲ့ဥစ္စာလေးလည်းအဲကျွန်တော်ဟိုဥစ္စာပေါ့နော်ကျွန်တော်ဟိုတိတဲ့လောက်လေးပေါ့နော်ရှင်းပြအောင်ကျွန်တော်ခုနပြောဟိုထိပ်ပိုင်းမှာပြောမိလာတော့မသိကျွန်တော်တို့တန်တမန်တွေကဟို generalist တွေ specialist မဟုတ်ဆိုတချို့ဥစ္စာတွေ in depth မသွားနိုင်တော့ဘူးနားလည်ပြီးဟိုဟိုမြေတားရက်ခံမှာဘာလို့ဆိုကျွန်တော်လည်းဥပဒေ law background တော့မရှိဘူးဒါပေမဲ့ IR မှာတော့သင်ခဲ့ဘူးလေအဲဒီနိုင်ငံတကာအင်္ဂါရက်တွေကိုကျွန်တော်အကြမ်းဖျင်းတော့သင်ခဲ့ဘူးလေဒါပေမဲ့ခုနပြန်စဉ်းစားရင်1985ကဆိုတော့လွန်ခဲ့တော့နှစ်36နှစ်လောက်တော့ရှိပြီပေါ့နော်အဲဆိုတော့အတွက်ကြောင့်တချို့စာတွေလည်းမေ့လောက်ပြီပေါ့ဒါပေမဲ့လည်းခုနပြောတဲ့တချို့ဖတ်တဲ့စာတွေကလုပ်ငန်းသဘောအရဖတ်မှန်ရတဲ့ဥစ္စာတွေမျိုးဒါတွေကတော့ကျောင်းမှာလည်းမကောက်လုပ်ငန်းသဘောအရလုပ်ငန်းမှာလည်းဒါတွေကတော့ပြန်ပြီးတော့ဖတ်မှတ်နေရတဲ့ဥစ္စာပေါ့အဲဆိုတော့ပြန်ချုပ်လိုက်ရင်တော့ခုနဒီနိုင်ငံ name ye control ကတော့ခုနောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့တော့အဲဟိုနှိမ့်မိန်လာတဲ့အနေအထားမျိုးတွေတော့ရှိပါเสียไออาซุโลเลยไออาจ้องหน้าเนี่ยเสียตัวยังคงอยู่ดีจ้ะดีล่ะกูสอตึกแท้จ้วยอ่ะเว้ยรู้ป่ะไงวะโอเคโอเคโอ้บลูเปียวอ่ะมั้ยวะเนาะบาเปียวๆเราพวกไออาก็တော့โหจုံน้องจ้วยไล่โหจုံน้องจ้วยไล่ออกมาวะเนาะเราไออาก็တော့ลูปกติอ่ะဖြင့်ลูแน้สุเลยวะແນ່ເດຈົນເຮົາຄິດຕຽາບໍເນາະໂອ້ສາລູອຍောက်ຕຽາເວຂໍແດ່ອັດແຕ່ຈາດີດີຂໍແດ່ຕຽາມາມາໂຫໂຫເລັກຂັນແນ່ສໍແດ່80 90ອ້າຍປັດວິນຈິນລောက်ເບຊິວ່າຈ້ອງປີວ່າແດ່ອ່ໄຊມາສໍຍິນແນ່ຕໍ່ຕໍ່ລີ້ໂຍ່ວ່າແດ່ສາບາລູສໍຈົນເຮົາຄິດກາລາສໍຍິນ first batch ກາໂຫ1984ວ່າສາລະບໍເນາະຈົນເຮົາ second batch 1985ກາສາဆိုတော့ဒီ1988ဖြစ်တဲ့အချိန်မှာကျွန်တော်တို့ first batch ကသမားတွေတောင်မှပိုင်နေရရရှိတယ်ပေါ့နော်ကျွန်တော်တို့ second batch ကသမားတွေကတော့ third year အဲရှိတာပေါ့နော်
ဆိုတော့ကျောင်းလေးပွဲရတဲ့အချိန်ကျွန်တော်ကျောင်းလေးပြန်ဖွင့်တော့ကိုယ်စားနှစ်ပြန်ဖွင့်တယ်ဆိုပွဲရတဲ့အချိန်တို့ဘာလို့ပြန်ကြည့်လိုက်ရင်ကျောင်းသားကပွဲရတဲ့ဥစ္စာကတော့ရော့ပါသွားတဲ့ဥစ္စာရှိတယ်။ဒါလူနည်းနည်းပေါ့နော်လူနည်းနည်းမှာတော့ကျွန်တော်တို့ကတောင်းတဲ့တယောက်ကိုတိတဲ့ဥစ္စာရှိပါတယ်။အပေါ်တန်းအောက်တန်းနဲ့အနေနဲ့တိတဲ့ဥစ္စာရှိတယ်။ဒါပြီးတော့အရင်တုန်း
ยาวๆเลยอ่ะ45ยาวหลอกไปป่าลุงเนลุงเนซาบ้าเนี่ยกินพริกเคเลยล่ะเออบลูပြောอําเลยวะเนาะตะดิ้นนี่เด้มาป่าป่าราတော့တွေ့တော့တွေ့ဟဲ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 
Okay, sia ye. Jesus wa. Tu lu sia nau mi kun ta khu wa bo no. Lo se da chang lu a lo le ti chin ni cha ye mi bo. Ti chin na ya ta mya da be. So ro ti yong ne russia ye a chi ni bo no. Mai pyo di chang lu a song phyet che de cha de kha cha yin ti yong ye russia ye a song phyet mu wa le da a yi pa ye lu pyo ti cha ye de bi shi de lo. Da ba mai lo se a chi ni ma ro da tu lu ga hu ညီမအညီမအန်ယူဂျီဆိုရနဲ့ဆရာတို့နဲ့တန်တမန်ကြီးရရဘလို့ချီနေလိရှိဆိုတာဒီကိုသိချင်နေကြရတယ်ရှိတဲ့အခါကျတော့ဆရာဒီပိုင်းလေးမှာကောကျမတို့တွေပေါ့နော်သိတဲ့တနောက်နော်သိထားနေတနောက်လေးဆရာနဲ့ရင်းချက်လက်လေးဝင်ရပေးကြရင်ရပေးကြရင်ဟုတ်ကဲ့ဟုတ်ကဲ့ဟိုဆက်ဆံရေးပေါ့နော်နိုင်ငံတကာဆက်ဆံရေးနဲ့ပတ်သက်ကျွန်တော်ကနာဦးပိုင်းလေးပြောပါကျွန်တော်တို့ engagement တော့ဘယ်ပုံစံနဲ့ဆိုလုပ်သွားရတဲ့ဥစ္စာရှိပါဘူး။ခုနကပြောခဲ့တယ်လို့ပေါ့နော်အမြင်မတူတာတွေလည်းရှိကြတယ်အဲ့အတွက်ကြောင့်သူအမြင်မတူလို့တောင်းနေပြောစကားမပြောအောင်ဆိုတာတော့မဟုတ်ပါဘူး။ဆိုတော့စကားပြောရမယ့်အနေအထားမျိုးရှိပါဘူး။သူသူဖြစ်မှတော့ကျွန်တော်တို့အနေနဲ့အိန်းကြီးနိုင်ငံနေတဲ့တော့ဟိုဥစ္စာပေါ့နော်ပုံစံအမျိုးမျိုးနဲ့ထိတွေ့တဲ့ဥစ္စာမျိုးရှိပါတယ်။ဟိုအခုဆို
ဒီလိုမျိုးအဲ့ဒီမှာကျွန်တော်တို့အနေနဲ့ဟိုလုံးဝဟိုဖြတ်တောက်ထားလို့မရတဲ့အနေထားပေါ့နော်။ဘာလို့ဆိုကျွန်တော်တို့အနေနဲ့သူတို့အိမ်ကြီးချင်းဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့အဲဟိုထောက်ခံမှုတဲ့ဆိုင်ပေါ့နော်သူတို့ရဲ့အဲလက်ခံမှုကိုကျွန်တော်တို့မလိုလားဆိုတော့လေလိုပါတယ်။ဘာလို့ဆိုကျွန်တော်တို့ဒီ globalization ခေတ်ကြီးမှာတော့တတိယရောဒီလိုမျိုးသူသူတစ်ပြင်ပေါ့နော်အဲတရုတ်လိုနိုင်ငံမျိုးနဲ့တော့ကျွန်တော်တို့အများအင်းကြီးချင်းနိုင်ငံဟိုတယောက်အနေနဲ့တော့ကျွန်တော်တို့ကြည့်တွေ့ဆက်ဆံဖို့လိုလိုလိုတယ်ဆိုတဲ့ဥစ္စာတော့ကျွန်တော်ပြောလိုပါတယ်ပေါ့နော်နောက်ပြီးတော့ခုနပြောသလိုပေါ့နော်ဟိုဒီနောက်ဒီဘက်ဒီမှာရှိတဲ့နောက်နိုင်ငံနောက်နိုင်ငံတွေနဲ့တော့ကျွန်တော်တို့ရဲ့လူသွားနေတဲ့ဒီမိုကရ
တချို့ဥစ္စာတွေမှာသူတို့ကတော့ကျွန်တော်တို့ဥဆောင်ပြီးတော့လမ်းပြပေးသွားတဲ့ဥစ္စာမျိုးရှိတယ်။ဒါကြောင့်ဒီအင်ကြီးချင်းနိုင်ငံအနေနဲ့ပြန်ကြည့်လိုက်ရင်သူပြင်ကမေကွန်းမှာပါတဲ့တရုတ်နဲ့ပြန်ကြည့်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဟိုဆက်ဆံရေးရဟိုဟို NLD လက်ထက်မှာလည်းပေါ့နော်ကျွန်တော်တို့ကောင်းမွန်တဲ့ဆက်ဆံရေးရှိခဲ့ပါတယ်။ဆိုတော့အခုလိုမျိုးအနေထားမှာလည်းဟိုဘာပြောပြောနိုင်ငံတကာနိုင်ငံကသူတို့ရဲ့ national အခုခုဆိုရင် national interest ကိုအရင်ကြည့်ကြတာဒါတော့ဟိုမလွဲမသွေပဲပေါ့နော်ကျွန်တော်တို့အားလုံးပုံအပ်ပြီးတော့ကျွန်တော်တို့နိုင်ငံအကျိုးအတွက်လုပ်မယ်ဆိုတဲ့ဥစ္စာဘယ်သူလာပြောပြောအဲ့ဒါတော့ကျွန်တော်မယုံဟိုဘာလို့လဲဆိုတော့ဒါဘလို့မှမဖြစ်နိုင်တဲ့ဥစ္စာပေါ့ဒါတော့အဲကျွန်တော်ခုနအကြောင်းတော့တင်ခဲ့တဲ့ဥစ္စာနဲ့ဆက်ဆက်ပြီးတော့ကျွန်တော်ပြန်ပြောရင်ကျွန်တော်တို့ဆီယာမပေါ့နော်ဆီယာကျွန်တော်တို့ခေတ်ကတော့ဆီယာမတော့ဆန်းဆန်းတင်ဆိုတာရှိပါတယ်အဲဆိုတော့ဆီယာမအနေနဲ့ပြောခဲ့တဲ့ဥစ္စာလည်းရှိလို့အခြားပေါ့နော်ဒီဟိုဟိုဟိုဒီ philosophy တင်တဲ့ဆီယာမတွေကလည်းပြောခဲ့တဲ့ဥစ္စာရှိသူကလူဆိုတာရေပူရအဖြစ်ဟို selfish ဖြစ်ကြတဲ့လူတွေကြီးပဲပေါ့ဒါပေမဲ့အဲလူတယောက်ကကိုကနေပြီးတော့စကြည့်ကြတဲ့ဥစ္စာဒါပေမဲ့ selfish ဖြစ်တယ်ဆိုတဲ့ဥစ္စာမှာအလွန်အကျွံဖြစ်ရင်လည်းဒါမှားနေတယ်ပေါ့နော်နောက်ပြီးတော့လုံးဝဟိုလုံးဝမဖြစ်ပါဘူးဆိုရတဲ့လည်းဒါမှားနေတယ်ဒါဒီလိုလူမျိုးတွေကပုံမှန်မဟုတ်ဘူးဆိုတဲ့ဥစ္စာမျိုးနဲ့ဆီယာမတွေ psycho တင်တဲ့ဆီယာမတွေကကျွန်တော်တို့
ဟုတ်ပါတယ်ဒါကြောင့်ပြန်ကြည့်လိုက်ဆိုကျွန်တော်တို့တွေအကုန်လုံးအနေနဲ့ experience မဖြစ်ဖို့လိုတယ်ဆိုတဲ့ဥစ္စာတော့ကျွန်တော်အဲ့ဒီရဲ့သင်ကြားမှုကအဲ့ဒီအချက်လေးကိုတော့ကျွန်တော်တို့ရရှိသွားတဲ့ဥစ္စာဒါကြောင့်အခုလိုမျိုးဆက်ဆံရေးမှာလည်းကျွန်တော်တို့သူတို့ဟိုအတိုင်းအတာသူတို့ကျွန်တော်တို့နားလည်ပေးရတာဒါတစ်ချိန်တည်းမှာပဲသူတို့အနေနဲ့လည်းကျွန်တော်တို့ကြုံစုံနေရတဲ့ဖြစ်ပျက်နေတဲ့ဥစ္စာအမှန်အမှန်တိုင်းနားလည်ပေးဖို့လိုတယ်ပေါ့ဒါကြောင့် ကိုဘို့ယူပဲကြည့်နေလို့အများဘူးဆိုတဲ့ဥစ္စာမျိုးကိုလည်းကျွန်တော်တို့ဒီချက်တည်းအနေနဲ့ကျွန်တော်ပြန်ကြည့်လို့ရပါတယ်ဒါကြောင့်အခုလိုမျိုးအခြေအနေမှာတော့ပေါ့နော်အခုလိုမျိုးဖေဖော်ဝါရီလတည့်ရက်နေ့နောက်ပိုင်းအခြေအနေမှာတော့ဒီတရုတ်နဲ့တော့ကျွန်တော်တို့ဆက်ဆံရေးတွေပေါ့နော်ဒီ NUG နဲ့တော့ကျွန်တော်တို့ရဲ့ဟိုသဘောထားကျွန်တော်တို့ရဲ့အမြင်ကျွန်တော်တို့ရဲ့သွားကျင်တဲ့လမ်းကြောင်းသူတို့ကျွန်တော်တို့ကအတိပေးနေဖို့လို့လေပေါ့နော်ဒါကခုနရုရှားနဲ့တော့ကျွန်တော်အခုဒီတိတလောက်အနေထားတော့ရုရှားနဲ့တော့ကျွန်တော်တို့လောလောဆယ်ဝေးတာလဲပါကောင်းပါနိုင်တယ်အဲရုရှားနဲ့တော့ကျွန်တော်တို့အခုကျွန်တော်ဟိုအတိတလောက်ပေါ့နော်ကျွန်တော်တိတလောက်ကျွန်တော်မတိတာတွေလည်းရှိနေတိတလောက်တော့ချိတ်တွေ့မှ
ကျွန်တော်တို့ကဟိုပြည်သူဘသူ့အမှာရွေးချယ်ရွေးချယ်ပဲနဲ့ကျွန်တော်တို့ထိတွေ့သွားဖို့လိုရဲဆိုတာလေးလဲကျွန်တော်ပြောလိုပါတယ်ဒါကြောင့်ကျွန်တော်တို့ပေါ့နော်အားလုံးဒီဥစ္စာမှာပြည်တွင်းရဲ့ထပ်ပြောရပြည်တွင်းရဲ့အရင်အရေးပါပါပြည်တွင်းရဲ့အရှိနေလူအပြင်မှာရှိတဲ့လူတွေကကျွန်တော်တို့ရဲ့စကားကိုနားထောင်တယ်ကျွန်တော်တို့ရဲ့ဟိုဆန္ဒကိုအလေးထားပြီးတော့သူတို့မချစ်မနေလိုက်လုပ်ပေးရတ
ဒီပေါ့အာဒီပေါ့ကိုတန်တမန်ရေးရရကျွန်တော်တို့ပျော်စုရတဲ့တပိုင်းပေါ့နော်အဓိကကကျွန်တော်တို့အချင်းချင်းလက်သားညီညွတ်မှုရှိရှိနဲ့ပုံရံသူကိုတိုက်ကြရင်နဲ့ကျွန်တော်တို့ဘာလို့အချင်းချင်းတက်တွဲထွားဖို့ကလည်းဒါအရင်ရေးကြည့်တယ်ဆိုရဲအကြောင်းဆရာထည့်ပြောရတဲ့အထင်မှာပါတယ်ပေါ့နော်ဒါဆရာရေးအာနောက်ထပ်မိကတစ်ခုဆိုတော့ကျွန်တော်တို့ကလည်းဘာပြောပြောမျိုးတော်လည်းရေးစာဖြစ်ခရရကျွန်တော်တ
ဒီလိုပဲတစ်ခါစီကကောအဲနိုင်ငံတကာမှာဘလူမျိုးတွေလောက်ရှာနေတာရှိရှိရှိအော်ဟိုကျွန်တော်ဒီဘက်အတိုင်းတာနေပေါ့နော်ဒီဘက်ဒီနယူးယောက်အတိုင်းတာနေဆိုတော့တနိုင်တမျာတော့သူတို့ရအောင်ဖိုးဖောက်နေတဲ့ဥစ္စာမျိုးရှိပါတယ်အဲနောက်ပြန်ကြည့်လိုက်ရင်သူတို့ဟိုစာလော်ဘီဖမ်းနေပါတယ်နားတယ်ဆိုတဲ့ဥစ္စာဒါတချို့ဥစ္စာတွေမှာသူတို့ပြောလို့မရတဲ့ဥစ္စာတွေဟာပြောခိုင်းနေ ပြောပို့ရတယ်သူတို့မှာမော်ရယ်အော်သော်ရီတီမရှိဘူးလို့တော့ကျွန်တော်မြင်နေပေါ့နော်ဘာလို့ဆိုတော့သူတို့ပြောရင်ဘယ်သူမှမယုံဘာလို့ဆိုတော့မယုံစရာတွေကြီးပဲပြောနေတယ်အတွက်ကြောင့်သူတို့ပြောရင်ဘယ်သူမှမယုံဘူးဆိုတဲ့အနေအထားပေါ့နော်ဒါပေမဲ့ဒါကိုလည်းကျွန်တော်လွတ်ထားလို့မရဘူးပေါ့နော်ဟိုကတခါလေလူရဲ့ psychologicalအရာကြောဘာများလိုက်ဒါဂျိန်ရိုင်သွားတတ်တဲ့ဥစ္စာရှိပါဘူးအရင်ကကျွန်တော်နိုင်ငံတော်အတိုင်းအတာပုဂ္ဂိုလ်ပြောပြုတဲ့ဥစ္စာရှိတယ်ဟိုတကားတစ်ခုကအဲအကြမ်းပြင်းပေါ့နော်သူတို့ရဲ့ဟိုလေ့လာမှုရတရားနှစ်ငါးကျင့်ပြောရင်ဒီဥစ္စာဆွဲသွားတတ်တယ်ဆိုတဲ့ဥစ္စာပေါ့ဒီလိုပဲသူတို့တွေကနေပြီးတော့ဟိုကကုနာနီးစက်တဲ့နိုင်ငံတွေပေါ့နော်ဟိုအာဆီယံနိုင်ငံတွေတော့၎င်းဟို
ဒါကြောင့်မလို့ဒါတွေကိုကျွန်တော်တို့ထွန်းမှုအောင်ဒါတွေက
ဟိုဥစ္စာပေါ့เนาะဒီမြေပြင်နဲ့ကွာဟနေတယ်ဆိုတဲ့ဥစ္စာတွေတော့ကျွန်တော်တို့ကဘာကတိအောင်ကျွန်တော်ဆက်လုပ်သွားဖို့လိုပါမယ်လွတ်မြောက်လုပ်တဲ့ဥစ္စာမှာကျွန်တော်အများနဲ့သတင်းမီဒီယာတွေနဲ့ဖြည့်တွေ့တဲ့ဥစ္စာမှာကျွန်တော်အများနဲ့ပြောပါဒီသတင်းမီဒီယာတွေကကျွန်တော်တို့အတွက်ပေါ့เนาะဟိုအားကိုးရတစ်ခုဖြစ်တယ်ကျွန်တော်တို့ရဲ့ဒီပြည်သူအတန်းမြေပြင်မှာဖြစ်နေတဲ့ဥစ
lo di tadin media ri ya le mie bian a pyo de a chet lek ko mu bi bi lo tu lo a sat phyan a la phit de de lo mie bian ma shi de tano lo lu ka ya kan shin ni ni ne tat nai de mya bo no mie bian ye information lo de ke pagati information lo tat nai de mya ti yin ti de lo bo no pyo pi ja bo ho chano ho sa mit ta yak khan ma de ta cho sa ri ma ja lo kuna tsin saka pyo yin ne phaw kwa la de check la de sa chi nai ne da ri wo le chano lo tat nai de mya si zip pi lo bo no အမှန်ကိုကဘာကတိအောင်ဘုံမာကြီးမှာဖြစ်နေတဲ့အနေအထားကျွန်တော်တို့တွေဘလို့မှမခံမရနိုင်တဲ့ဖြစ်ရပ်တွေဖြစ်နေတယ်ဆိုတဲ့ဥစ္စာကိုကဘာကတိအောင်အဲကျွန်တော်တို့ဆက်ဆက်ပြီးတော့ဗောနော်ကိုစီကိုငါတောင်းယူပြီးတော့ဆောင်ရွက်ပေးသွားကြဖို့ဗောနော်ဘာလို့ဆိုတော့အားလုံးကိုစီကိုငါမှာသူ့တန်ဖိုးနဲ့သူရှိနေတဲ့အတွက်ကြောင့်ကိုစီကိုငါဆက်လက်ဆောင်ရွက်ပေးသွားဖို့မေတ္တာရက်ခံပါတယ်ဒါကြောင့်ဟိုဘက်ကစစ်ကောင်စီကလည်းလုံနေမှာပဲသူတို့လုံတဲ့ဥစ္စာကိုကျွန်တော်တို့ကအမှန်တရားနဲ့ဖုံးလွှမ်းဖို့အမှန်တရားနဲ့ကြော်သွားဖို့တက်လက်ပြီးတော့ပူပေါင်းဆောင်ရည်တောက်ပေးဖို့လည်းကြောင်းဟိုမြစ်တာရက်ခံပါတယ်ခင်ဗျမြစ်တာရက်ခံတာကြီးများလို့ဟိုဒီဘက်နားဝင်ပြီးဟိုဘက်နားထွက်တဲ့ပုံစံမျိုးတော့မဖြစ်တော့ဘူးအဲကျွန်တော်ထပ်ပြီးတော့မြစ်တာရက်ခံပါတယ်ဘာလို့လဲဆိုတော့အဲ့ဒါအရေးကြီးလို့ပါခင်ဗျဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါရှင်တရားကျေးဇူးတင်ပါတယ်ဆိုတော့ဇလုံးစင်မှာစီရအောင်ခဏလေးပေါ့နော်နှစ်မိနစ်သုံးမိနစ်လောက်ပြီးနားပြီးလိုက်ပါအောင်ပြီးရင်ကျွန်မ live ကcomment လေးကျွန်တော်ဖတ်ပြပါမယ် live မှာတော့ဒါဆီယာကိုဆွတ်တောင်းပေးနေကြတာပေါ့နော်ဆီယာချမ်းပါဖို့နောက်ဆီယာမိသားစုကိုဆွတ်တောင်းပေးနေရဆိုတဲ့အကြောင်းရင်းနောက်တစ်ခုကတော့ဒီထဲမှာ comment လေးတစ်ခုပေါ့နော်ဤတွင်အင်အားကအထူးကပါဆိုတဲ့အကြောင်းကိုယ်တိုင်တိုက်ယူမှရမယ်ဆိုတဲ့အကြောင်းပေါ့နော်ဒီလို comment လေးတွေလည်းဒါဟိုအမှတ်ထားပြီးတာမျိုးလည်းရှိပါတယ်ရှင်ပြီးတော့မဆီယာကိုနေကောင်းချမ်းပါဖို့ပဲနောက်တစ်ခုဆီယာပြောသလိုပဲဘုံရန်သူကိုဒါချမ်းပါတို့တိုက်ခိုက်ဖို့เนาะစီတုံးမှုရှိရှိမြင့်မှုရှိရှိနဲ့ဒါတိုက်ခိုက်ကြဖို့တိုက်ခိုက်ရင်းနဲ့ဒါ favorite ပြည်တော်စုအမြန်ဆုံးပေါ်ပေါက်လာဖို့အတွက်စုတောင်းမြတ်တာပို့တာရဲ့ comment လေးခါအချိန်နဲ့တမင်းတက်နေပါလေဒါဆရာနားတဲ့အချိန်မှာကျွန်မကပြောပြပါ့ရှင်ဒီထဲမှာစိတ်ဝင်စားတဲ့စိတ်ဝင်စားဖို့ကောင်းတဲ့ comment လေးကတော့ဒါဤတွင်အင်အားကအဓိကပါပေါ့เนาะဒါတိုက်ယူမှာရမယ်ဆိုတဲ့အနေထားမျိုးလေးလည်းမိထားတာရှိပါတယ်ပြောထားတာရှိပါတယ်ဆိုတော့ဒီပေါ်မှာကောဆရာရဲ့တဘောထားလေးကိုပြောပြပေးပါတမင်းနဲ့ပဲရှိတယ်ဟာဟာဟုတ်လားလာလာကနာတာโอเคโอเคကျေးဇူးပါခုနဟိုပြည်တွင်းအင်အားအရေးကြီးတယ်ဆိုတော့ကျွန်တော်ခုနရှေ့ပိုင်းကလည်းပြောသွားတယ်ကျွန်တော်တို့ strength ချိန်နေမှာပဲဒီပါကျွန်တော်တို့လေးစားဒါတော့အပန်တရားပဲဘလို့မဟုတ်ကျွန်တော်တို့ကဒါကိုသွားနေတဲ့နေ့စဉ်နေ့တိုင်းချိန်တိုင်းအချိန်တိုင်းမှာဒီ strength ကိုအားကောင်းကျွန်တော်လုပ်သွားဖို့ပဲရှိပါဒီ strength ကိုအားကောင်းဖို့ဆိုတော့ကျွန်တော်တို့မှာခုနပြောတဲ့ဟိုတကယ်ဟိုမေကွန်းကိုနိုင်ကိုကသူကအဖြေပါပြီးသားပေါ့အဲကျွန်တော်တို့စီလုံးညီညွတ်မှုဆိုတဲ့ဥစ္စာအရန်အရေးကြီးပါစီလုံးညီညွတ်မှုရှိမှာပဲကျွန်တော်တို့ဘုံရန်သူကိုကျွန်တော်တို့ဟိုလုံးဝအာရုံမလွဲဘဲနဲ့ဘုံရန်သူကိုအဆုံးတက်အောင်ကျွန်တော်တို့လုပ်သွားဖို့လိုပါတယ်ဒါကြောင့်မို့လို့အခုဒီပွဲမှာတော့ကျွန်တော်တို့ပြီးအပြတ်ကျွန်တော်တို့ဆောင်ရွက်သွားဖို့လိုပါတယ်အဲ့ဒီအပြီးအပြတ်ဆောင်ရွက်သွားဖို့လို့ဟိုလုပ်တဲ့အခါမှာလေကျွန်တော်တို့ပြည်တွင်းအင်အားပြည်သူတွေရဲ့စီးလုံးညီညွတ်မှုဆိုတော့ထပ်ပြီးတော့ပြောရရင်မဟုတ်နိုင်ငံတော်အတိုင်းအတာပုံကိုပြောပြောပြည်သူသားအဓိကပါပြည်သူတွေနဲ့အတူတူကလက်တွဲဆောင်ရွက်သွားဖို့ဆိုတဲ့ဥစ္စာဒီကိုဗစ်ကိစ္စနဲ့မဟုတ်ပါဘူးဒီအခြားအခြားသောကိစ္စတွေမှာလည်းကျွန်တော်တို့အခုလိုမျိုးတကယ်ဟိုရင်ဆိုင်မှုအကြီးဆုံးနဲ့ဆုံတွေ့ရတဲ့ဥစ္စာမှာလည်းကျွန်တော်တို့အားလုံးโอ้ตะซุตะซี้ทีเนี่ยดูดูว่าสาวเยตั้วมาเว้ยเราโลจินเนี่ยป้านไปปะเนาะยောက်มั้ยอุษาဖြစ်ဒါတစ်ချက်ထဲมาเว้ยเราอเปญโหแล้วเราคุณน่ะပြောလို့ပေါ့เนาะဒီခစ်ကြီးရဲ့ဖြစ်နေတဲ့အတွက်တော့อเปญโหแล้วเราလုံးဝလူလူရှုလို့မရပါဘူးอเปญရဲ့အာကျွန်တော်တို့အတွက်ဟို compliment လုပ်တဲ့ဥษาမျိုးပဲဖြစ်နေတဲ့ဥษาဒါကြောင့်အဓိကတော့ကျွန်တော်တို့ပါပဲအဓိကတော့ကျွန်တော်တို့ပြည်သူတွေပါပဲကျွန်တော်တို့ပြည်သူတွေစီလုံးညီညွတ်မှု
strength ပို့ကောင်းနေလို့အတွက်ကျွန်တော်တို့အမြဲတမ်းပေါ့နော်တချို့တချို့ဥစ္စာတွေမှာကျွန်တော်ကနာဦးပြောလို့ပေါ့နော်အမြင်လေးတွေမတူတဲ့ဥစ္စာမျိုးတွေရှိဒါမှလည်းကျွန်တော်တို့ပန်းတိုင်ကတော့ဒါပါ။ဒါကြောင့်ဒီပန်းတိုင်ကိုအောင်မြင်ဖို့အတွက်ကျွန်တော်တို့ဒီချက်ဒီချက်မှာထပ်ထပ်ပြီးတော့စီလုံးညီညွတ်ပါဖို့ပေါ့နော်အထူးဖြင့်ဒီလိုမျိုးအခုလိုမျိုးအချိန်ရောက်လာပြီအခုလိုမျိုးအချိန်ရောက်လာတဲ့အချိန်မှာဘာဖြစ်ပြောကျွန်တော်တို့အတွက်အရေးကြီးတဲ့အချိန်ရောက်လာတဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုစီကိုငှပေါ့နော်ဟိုခုနတန်ဖိုးလဲရှိကြတဲ့အတွက်ကြောင့်ကိုစီကိုငှကို့တန်ဖိုးနဲ့အားလုံးစုစည်းပြီးတော့စီစီလုံးလုံးညီညွတ်နဲ့ဒီကျွန်တော်ရည်မှန်းချက်အောင်မြင်ဖို့အတွက်ဆောင်ရွက်သွားဖို့အချိန်ဒါဆိုရင်တကယ်အချိန်တွေလည်းရောက်လာပြီဖြစ်တဲ့အတွက်စီလုံးညီညွတ်ဖို့ပို့ပြီးတော့လက်တွေ့မှာလည်းပြသွားကြဖို့လိုလာတဲ့အနေအထားမျိုးရှိပါတယ်ခုနပြောတဲ့ပေါ့နော်ခုနမေးခွန်းပါလေပါတဲ့ဟိုဟိုပြန်လောက်ကြမယ်ဆိုတဲ့ဥစ္စာပေါ့နော်မှန်ပါတယ်ဒါကတော့ကျွန်တော်တို့မဖြစ်မနေလောက်ရမယ်ဥစ္စာတွေအချိန်တနေ့တနေ့ကြော်ကြော်လာတယ်နည်းနည်းတစ်ညာတနေ့တနေ့တနေ့အချိန်ကကြောက်ရောက်လာတဲ့ဥစ္စာမျိုးကိုရှိလာပြီလို့ဒါကျွန်တော်လည်းမြင်နေတယ်လို့ပေါ့နော်ကျွန်တော်တို့ကြည်သူတွေနဲ့အထူးသဖြင့်မြေပြင်မှာရှိနေတဲ့လူတွေအနေနဲ့ပို့ပြီးတော့မြင်မြင်ကျွန်တော်ထက်ပုံမြင်တဲ့အနေအထားမျိုးရှိတယ်လို့တော့ကျွန်တော်သုံးသပ်လို့ရပါတယ်အဲနောက်တစ်ခုကပေါ့နော်အဲကျွန်တော်ပြန်သွားတတိယတယ်ဟိုဟိုအရင်ကျွန်တော်ဟိုနိုင်ငံသားရုံးဟိုအပြည်ဆိုင်ရာအဖွဲ့အစည်းများနဲ့စီးပွားရေးဦးစီးဌာနမှာညွှန်ကြားဟိုကတာဝန်ထမ်းဆောင်တဲ့အချိန်ပေါ့နော်ဟိုဟိုတချို့ကျွန်တော်နဲ့လှုပ်ဖော်ကြိုင်ပဲတရားအဲသူအစည်းအဝေးတွေဘာကြီးသွားတက်တယ်ဒါမှမဟုတ်ခြားပေါ့နော်ခြားဌာနတစ်ခုကနေပုံဆက်ပြီးတော့အာသူတို့ဘယ်လိုအဲဘယ်လိုဟောက်လိုက်တယ်ဘလို့ပြီးတော့เนาะဟိုစပြင်းပြင်းထန်ထန်ပြောတယ်ဆိုပြီးတော့အဲကျွန်တော်လာပြီးတော့ဟိုဟိုတိုင်တဲ့သဘောပေါ့เนาะပြန်ပြောတဲ့ဥစ္စာမျိုးတွေရှိပါတယ်ရှိရင်ကျွန်တော်တော့အဲကျွန်တော်တစ်ခါလေးပြန်ပြောတဲ့ဥစ္စာရှိတယ်မခံနဲ့ပြန်ကင်ပလိုက်လက်ကလေးကိုဖောက်ဖွာလေးလို့အဲကျွန်တော်ပြောတဲ့ဥစ္စာရှိပါဒါကြောင့်အဲခုနပေါ့เนาะဒါတော့ခုနကျွန်တော်တို့တွေဟိုပြန်ပြောရင်တော့ပြန်ကင်ပလိုက်လို့ပြောတဲ့ဥစ္စာမှာကလက်ကလေးဖောက်ဖွာလေးဆိုတဲ့ဥစ္စာကျွန်တော်လက်ကလေးဖောက်ဖွာလေးဆိုတဲ့ဥစ္စာမှာတော့အဲကျွန်တော်ဟိုဥစ္စာပေါ့နော်ဟိုဥစ္စာမေတ္တာဒါတော့အချိန်နေအချိန်ခါတော့မတူဘူးပေါ့နော်ဒါမေတ္တာနဲ့ပြန်တုံ့ပြန်ဖို့ဆိုတဲ့ဥစ္စာဒါပေမဲ့အခုလိုမျိုးပေါ့နော်ကျွန်တော်တို့တွေညီကိုမောင်နှမတွေကျွန်တော်တို့တွေးချင်းနေခုမျက်စိအောက်မှာပဲဟိုရရဆက်ဆက်အသက်ခံရတာပြီးရရဆက်ဆက်နှိပ်စက်ခံရရပြီးရရဆက်ဆက်ရိုက်တက်ခံရတာတွေကိုကျွန်တော်တို့အားလုံးလည်းမြင်တွေ့နေရတဲ့တောင်ဘယ်သူမှပေါ့နော်ဟိုဟိုဒီတိုင်းလက်ပိုက်ကြည့်နေနိုင်တာဟုတ်ပါဘူးကျွန်တော်တို့ရတဲ့အင်အားနဲ့ရတယ်လို့ကျွန်တော်တို့တော့ခုနပြောတော့လို့ပေါ့နော်အပြီးပြတ်တိုက်ပွဲကိုတော့ကျွန်တော်တို့လုပ်သွားဖို့လိုတယ်အပြီးပြတ်အောင်ကျွန်တော်တို့ဆောင်ရွက်သွားဖို့လိုတယ်ကျွန်တော်တို့ရဲ့ဘုံရန်သူဘုံကဟိုကြောက်သွားအောင်လုပ်ရမယ်အနေအထားရှိပါတယ်ဆိုတဲ့ဥစ္စာလဲဒီနေရာကနေပြီးတော့ကျွန်တော်ဟောပြောလို့ပါတယ်ကျေးဇူးပါဆရာကြီးကျွန်တော်ဆရာကနာမည်တောင်ပြအောင်မနာလိုက်ရအောင်เนาะနာမည်တော့ပဲရှိမယ်နဲ့ပြည့်ဘာဘာဘာလို့လဲဆိုတော့ဟိုစာပေါ့เนาะဒီ moderate လောက်တဲ့လူရဲ့လက်ထဲကိုကျွန်တော်အကုန်လုံးအပ်ထားဆိုတော့ moderate လောက်တဲ့လူဥဆောင်တဲ့များကျွန်တော်ကသွားမှာ3မိနစ်ပေးရင်လည်း3မိနစ်ပဲကျွန်တော်ရပါမယ်အဲ2မိနစ်ပေးရင်2မိနစ်ရပါဆရာရေငါလောက်ဟိုတော့နောက်တာပါရအောင်ဆောင်ပေးမယ်ဆရာရေတော့ကျွန်တော်လည်းပြောလို့ပါလေတခါလေးနည်းနည်းလေးခုနအသက်ရလာတာတခါလေးနည်းနည်းလေးဟိုဟိုအချိန်လေးနည်းနည်းလေး gap ဖြစ်သွားရင်ပြောရမယ့်စကားမိမိသွားလို့သူကသူအဆက်မပြတ်ဖြစ်နေရင်တော့ပြောရမယ့်စကားသူကကောင်းထဲမှာပေါ်လာပေါ့နော်ဆိုတော့ရပါတယ်မေးပါခင်ဗျာသူကလည်းနောက်ပြီးတော့ပြီးရမယ့်အချိန်ကလည်းအဲဆရာမတို့ကကျွန်တော်ကြိုပြောထားတယ်ဆိုတော့ကျွန်တော်ကလူပြောရမယ့်အနေအထားမျိုးတော့ရှိမဲ့သဘောတော့ရှိပါတယ်ခင်ဗျာโอเคโอเคဆရာကျေးဇူးပါပဲ။ဘာပဲပြောတာကျမတို့ကလည်းဒါတွေ့ထုံးလေးကြုံထုံးလေးအာမေးရတာပေါ့နော်။မေးရတဲ့အခါကျတော့မိကွန်းနေကြူကောက်တဲ့အခါကျတော့ဒါမိကွန်းနေလည်းအများကြီးတက်လာတယ်။အဲ့ဒီမိကွန်းနေတဲ့အခါမှာဒါတူရလေးကျမတို့ဆုစုပြီးတော့မှမေးရပေါ့နော်။ဒါတော့ကျမတို့မိကွန်းနေအများကြီးပဲဖြစ်နေတာ။ဆိုတော့ဟိုဆရာလည်းအာရဏပါတယ်ဆရာကြီး။ဒါပေမဲ့လည်းကျမအာနန္ဒာနဲ့နောက်ထပ်မိကွန်းတစ်ခုဆက်သွားလိုက်ပါဦးမယ်။ရပါခင်ဗျာ။โอเคရှင်ဆရာဟိုနောက်မေးခွန်းတစ်ခုကတော့ဒီကျောတို့မြူသားညီညွတ်ရေးအစိုးရအနေနဲ့ပေါ့เนาะဦးစလဲတင်သွင်းရမှာဟိုရှုံးနိုင်သွားမယ်ဆိုရင်အကယ်၍ရှုံးနိုင်သွားခဲ့မယ်ဆိုရင်ပြည်သူတွေအနေနဲ့တော်လှန်ရေးကိုဘယ်လိုဆက်လက်လှုပ်ရှားရမလဲဆိုတဲ့အကြောင်းဒီကဆရာမိထားတာဖြစ်ပါတယ်ဆရာရှင်အာဒီပြပအောင်ကျမအနေနဲ့ကတော့ဒါဟို
ဒါကလည်းဟိုနီလန်းတစ်ခုเนาะတိုက်ပွဲဝင်နေတဲ့နီလန်းတစ်ခုလို့ပဲကျွန်မအနေနဲ့သတ်မှတ်ထားတယ်ပေါ့เนาะဒါပေမဲ့တခါတလေကျတော့ကျွန်တော်မြန်မာပြည်သူတွေကစိတ်ဆန္ဒဇောအားကြီးရပေါ့เนาะကြီးတယ်ဆိုတာကလည်းဒါကျွန်တော်တို့ကလက်တွေ့ခံနေရတာကိုဟိုနေ့တိုင်းကိုကိုမောင်နှမသားချင်းနေဆုံးရတယ်ကိုညီကိုမောင်နှမရေဟိုအဖမ်းခံရတယ်ပေါ့เนาะဒီလိုဖြစ်နေတဲ့အခါမှာကျွန်တော်တို့ကဟိုတခါတလေဆိုရင်ကျွန်မတော့တော်တော်ဒေါရထက်တယ်ဒေါရထိုင်ချလိုက်တော့မယ်ချရအောင်ဒီလိုအမြဲပျော့ပျော့နေချလိုက်တော့မဆောင်တော့ဘာမှမဆောင်တော့ချလိုက်တော့ဒါဒီခါလေးကြာကျွန်တော်တို့တော့ဒေါရထွက်တယ်ပေါ့နော်ဒါပေမဲ့လည်းစဉ်းစားတဲ့ခါကျတော့ဒါဟိုတခါလေးကြာရင်ကျွန်တော်တို့ဟိုစိတ်ရှိစွာနဲ့ကျွန်တော်တို့အခွင့်အခါကောင်းကိုစောင့်ဆိုင်ရတာရှိတယ်လို့ခွင့်အခါကောင်းကိုကျွန်တော်တို့ကိုယ်တိုင်ဖန်တီးရမယ့်အခါရည်ရှိဆိုတော့ဒါဒီ credential challenge ဒါဒီဟိုတိုက်ပွဲဝင်ရတဲ့နည်းလမ်းတစ်ခုလို့ကျွန်မအနေနဲ့သတ်မှတ်ထားတယ်အကယ်၍ပေါ့နော်မပြောကောင်းမဆိုကောင်းဒီနေရာမှာကျမတို့အနေနဲ့ဟိုဟိုအနိုင်မရရှိခဲ့ဘူးဆိုရင်ဘယ်လိုဆက်သွားတယ်ဘယ်လိုလုပ်ရမလဲဒီရင်းအနေနဲ့ဘယ်လိုပြင်ဆင်ထားတယ်လဲဆိုတာကိုဆရာအနေနဲ့ပြောပြပေးပါဦးရှင်ဆရာဟုတ်ကဲ့ဟုတ်ကဲ့ဟိုကျေးဇူးပါဘာပြောပြောပေါ့နော်အခုလိုမျိုးဒီ transfer ကိစ္စတော့ဟိုတချို့ဥစ္စာတွေမှာကျွန်တော်တို့ဆုံးဖြတ်နိုင်တဲ့ဟိုဆုံးဖြတ်ဆုံးဖြတ်ရတဲ့အနေအထားမျိုးမရှိပါတော့အခြားဖွဲ့ဝင်နိုင်ငံတွေဆုံးဖြတ်ရတဲ့အနေအထားမျိုးရောက်တဲ့အနေအထားမျိုးရှိတဲ့အတွက်ကြောင့်သူတို့လက်ထဲကိုအပ်ထားတဲ့အနေအထားမျိုးရှိတယ်။ဒါကြောင့်သူတို့လက်ထဲကိုအပ်ထားတဲ့အချိန်မှာဒီတိုင်းနဲ့အပ်ထားလို့မရတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ညီပြင်းအခြေအနေကျွန်တော်တို့ရဲ့ပြည်သူဆန္ဒပြည်သူသဘောထားကိုသူတို့သိနေဖို့လိုတဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ခုနဟိုခနာဦးဖိတ်ပိုင်းဟိုဟိုအစောစောပိုင်းမှာပြောခဲ့တယ်လို့ပေါ့နော်ထိတွေ့မှုတွေလုပ်နေတယ်ဆိုတဲ့ဥစ္စာပါအဓိကကျွန်တော်တို့ရဲ့ပြည်သူတွေရဲ့စိတ်ဆန္ဒပြည်သူတွေရဲ့သဘောထားကိုနားလည်ပေးဖို့ဆိုတဲ့ဥစ္စာပါဒါကြောင့်မလို့ဟိုကျွန်တော်ဒီဘက်မှာလည်းကျွန်တော်တို့ပြောတာရှိတယ်ပေါ့နော်ဒီဒီမိုကရေစီဆိုတဲ့ဥစ္စာကပြည်သူတွေရဲ့သဘောထားပြည်သူတွေရဲ့အသံကိုအမြဲတမ်းနားဆွင့်နားထောင်ပေးနေတဲ့ဥစ္စာပေါ့နော်ဆိုတော့ဒီလိုမျိုးပြည်သူတွေရဲ့သဘောထားပြည်သူတွေရဲ့အသံကိုပြောပေးနေတဲ့ဥစ္စာကိုမပြောရအောင်ဖယ်ထုတ်တယ်မပြောရအောင်ဟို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 ဘယ်လိုပြောမလဲကန့်တတ်တယ်ဆိုတဲ့ဥစ္စာတွေကဒီမိုကရေစီလမ်းစဉ်နဲ့မညီဘူးဆိုတဲ့ဥစ္စာမျိုးကိုကျွန်တော်တို့ပြောလေပြောထားရှိပါတယ်ဒါကြောင့်မလို့အခုလိုမျိုးအနေထားမှာလည်းပြည်သူတွေရဲ့အတန်ပြည်သူတွေရဲ့သဘောထားကိုပြောပေးမဲ့နေရာတနေရာပြောပေးမဲ့လူတယောက်ကိုဆက်မရှိစေဖို့အတွက်ဆောင်ရွက်တယ်ဆိုရင်ဒါဒီမိုကရေစီကိုsupport လောက်တာမဟုတ်ဘူးဆိုတဲ့ဥစ္စာမျိုးနဲ့ကျွန်တော်တို့ပြောတဲ့ဥစ္စာရှိတာ။ဒါ ਉਹ လည်းနိုင်ငံအများစုကလက်ခံပါတယ်။ဒါကြောင့်အခုပြန်ကြည့်လိုက်ရင်ကျွန်တော်တို့ credential မှာဘယ်လိုမျိုးရလက်မျိုးရနိုင်တယ်ဆိုတဲ့ဥစ္စာမျိုးကိုဟိုကျွန်တော်တို့ဟိုလေ့လာတဲ့သူတွေကလည်းလေ့လာထားတာရှိပါတယ်။ဥပမာကျွန်တော်တို့ဟို NUG ကအဆိုပြုတဲ့ကုသလေကိုလက်ခံဒါခုနပြောတဲ့ဟိုရလက်တစ်ခု။အဲနောက်တစ်ခုကကြတော့ဒီလက်ရှိပေါ့နော်သူတို့ဒီဘက်ကျွန်တော်တို့ဒီဘက်အသုံးတော့ continuity ပေါ့နော်ဒီ continuity ကိုရှိတဲ့ဥစ္စာကို select လက်ခံဒါကတော့ကျွန်တော်တို့ဒီခုနကျွန်တော်ပြောတဲ့ rule number 27 28 29မှာပါတဲ့defara လုပ်တဲ့ decision ကို defara လုပ်တဲ့ဥစ္စာပေါ့နော်ဒါ rule 29မှာပြောထားတဲ့ဥစ္စာ decision ကို defara လုပ်တဲ့ဒါလည်း option တစ်ခုအဲနောက်တစ်ခုကကြတော့ဒီနေရာမှာဘသူ့ကိုမှဥစ္စာဟိုထိုင်ခွင့်မပေးတဲ့ဥစ္စာ empty seat လောက်လိုက်တဲ့ဥစ္စာပေါ့အဲနောက်တစ်ခုကကြတော့ဟိုစစ်ကောင်စီကတင်တဲ့ဥစ္စာကိုလက်ခံတယ်ဒါကတော့လုံးဝဖြစ်နိုင်ဘူးဆိုတဲ့ဥစ္စာမျိုးတော့ကျွန်တော်နဲ့စကားပြောတဲ့နိုင်ငံတွေအကုန်လုံးကတော့လုံးဝအဲ့ဒါကိုတော့လုံးဝပြောထားတယ်စစ်ကောင်စီလုံးဝဟိုထိုင်ကုန်မှာထိုင်စရာအကြောင်းကိုမရှိဘူးဆိုတဲ့ပုံစံမျိုးပြောထားကြဒါလည်းကျွန်တော်တို့ခုနပြောတဲ့ဒီဘက်ကနိုင်ငံနေရဲ့အားကျွန်တော်ပြောကျွန်တော်နဲ့ထိတွေ့တဲ့နိုင်ငံအားလုံးရဲ့ရက်တူချက်ပေါ့နော်ဆိုတော့ဒါကြောင့်မို့လို့ဒီလိုမျိုးလဲကျွန်တော်တို့ကဒီလူတွေမလာနိုင်ပါဘူးလို့လည်းပြစ်ထားလို့မရဘူးနော်ကျွန်တော်လောက်ဆရာရှိတာတော့လောက်ဆက်လောက်အောင်မယ်ဥစ္စာမျိုးတော့ရှိပါတယ်ခါဒါကြောင့်ခုနပြောတဲ့ဟိုဒီ seat ကို empty လောက်သွားတယ်ဆိုရင်လည်းပေါ့နော်တိမ့်တယ်တော့စစ်ကောင်စီကတော့လုံးဝဒီနေရာမှာလို့မရတဲ့လာလို့မရတဲ့အနေအထားတော့ဆက်ရှိနေမှာပဲ။နောက်တစ်ဖက်ကလည်းပေါ့နော်ကျွန်တော်တို့အခုကျွန်တော်တို့ရနေတဲ့အခွင့်အရေးပေါ့နော်ရနေတဲ့ဟို
ဟိုလောက်ပိုင်တွင်ဟိုဆိုလိုတာကျွန်တော်ဟိုဒီမိန်ကုန်းပြောတယ်တက်ဆိုင်ရတက်ဆိုင်ရအစည်းအဝေးမှာအဲ့လိုမျိုးအခန့်တက်ခံလိုက်ရတယ်ဆိုရင်တော့လေအတိုင်းအတာတစ်ခုကြည့်တော့ကျွန်တော်တို့ဟိုဥစားရင်းမပြောဟိုကိုယ့်ရဲ့ချက်တီချက်တွေဟို formally မပြောနိုင်တဲ့အနေအထားမျိုးတော့ဖြစ်တော့ဖြစ်ပါတော့ဒါကြောင့်အခုဖြစ်မဲ့အနေအထားကိုတော့လူတွေကသုံးတက်တာတော့ continuity ဆိုတဲ့ဥစ္စာကိုတော့ ဟိုဥစ္စာချက်သုံးတက်နေတဲ့ဥစ္စာမျိုးတော့ရှိပါတယ်ဒါဒီလိုမျိုးရတယ်ဆိုရင်လည်းပါပြောပြောအဲဒီမှာကျွန်တော်ဆက်ရှိတယ်ဟိုဥစ္စာတွေဟိုဒီတိတုအတန်ကိုအခုလိုပဲဆက်ဆက်ပြောသွားနိုင်ပေါ့နော်ဆိုတော့အဲ့အနေအထားမျိုးလည်းဟို option ကိုလည်းလူတွေကအများကတွက်နေတဲ့ဥစ္စာမျိုးရှိတာဒါလည်းခုနကျွန်တော်ပြန်ပြောလို့ဒီတိုင်းနဲ့ကျွန်တော်ထိုင်နေလို့မရပါဘူးဆက်ဆက်ပြီးတော့အကောင်းဆုံးပေါ့နော်နိုင်ငံအတွက်ပြည်သူအတွက်အကောင်းဆုံးဥစ္စာကိုကျွန်တော်တို့ဟိုရွေးချယ်သွားဖို့ ရရှိဖို့အတွက်ဆောင်ရွက်သွားဖို့ကတော့ကျွန်တော်တို့အားလုံးကနေပြီးဝိုင်းဝန်းဆောင်ရွက်သွားရင်ရမယ်လို့ကျွန်တော်ဟိုအခိုင်အမာယုံကြည်ပါတယ်ပေါ့နော်ဒါကြောင့်ဟိုဆစ်ကောင်စီကတော့ဒီနေရာမှာတော့ရောက်မလာတိုင်အောင်တော့ကျွန်တော်တို့အားလုံးဝိုင်းဝန်းပြီးတော့ဆောင်ရွက်သွားပါမယ်ဒါကြောင့်ကျွန်တော်တို့ပြည်တွင်းပြည်ပကနေပါတယ်အနေနဲ့ရောကျွန်တော်တို့ပံ့ပိုးနေတဲ့နိုင်ငံသား မှာနိုင်ငံသားတွေအနေနဲ့ပေါ့နော်ဆက်လက်ပြီးတော့ဒီလမ်းကြောင်းကဟိုဆက်လက်ပြီးတော့ဖြစ်သွားစေဖို့အတွက်ပေါ့နော် at least the continuity ကိုဆက်ဖြစ်သွားစေဖို့အတွက်ဝိုင်းဝန်းပြီးတော့ဆက်လက်ဆောင်ရွက်ပေးကြဖို့ဟိုကျွန်တော်မေတ္တာရပ်ခံလိုပါတယ်ခုနပြောသလိုကျွန်တော်တို့ဒီမိုကရေစီကိုပံ့ပိုးတယ်ဆိုတဲ့ဥစ္စာမှာကျွန်တော်တို့ထောက်ခံတဲ့ဥစ္စာဒီမိုကရေစီပံ့ပိုးတယ်ဆိုတဲ့ဥစ္စာကိုပြီးတော့ပုံပေါ်လာကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ရွက်ပေးသွားကြဖို့ကိုကျွန်တော် မြင့်မြင့်တာရက်ခံပါတယ်ဘောနော်ခုနကျွန်ဆီယာမပြောသွားလို့ဘောနော်ကျွန်တော်တို့ခါလေးတော့လဲကျွန်တော်တို့ပြီးခံမှုအင်အားကဒါလူတပါပါဘောနော်ပြီးခံမှုအင်အားအတိုင်းတာတစ်ခုရှိရောဘောနော်ဒီအတိုင်းတာကြုံရင်တော့ဘယ်သူမှမခံနိုင်ဘူးဒါကျွန်တော်တို့လဲအဖြစ်ဒါလူတွေကလူတယောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်လဲဖြစ်တာပါအဲ့ဒီဟိုဘယ်လိုပဲဖြစ် patience ဆိုတဲ့ဥစ္စာသူ့နဲ့အတိုင်းတာတစ်ခုပဲရှိတယ်ဆိုတော့ဆိုတော့အဲ့ဒီဥစ္စာကိုတော့အတိုင်းတာက ရှိတဲ့အခါမှာအတိုင်းတာကိုကြော်သွားတဲ့အချိန်မှာကျွန်တော်တို့ကြော်သွားတဲ့ဥစ္စာကျွန်တော်တို့ပြည်သူတွေအကျိုးအတွက်ပဲဖြစ်စေတဲ့ပုံစံမျိုးနဲ့ကြော်သွားနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်ကျွန်တော်ခုနဟိုပြောတဲ့ဟိုပထမအရင်မေးခွန်းကိုပြတဲ့အချိန်မှာလဲပါတယ်လို့ပေါ့နော်ကျွန်တော်တို့ဒီအချိန်ကြီးရေးကြည့်လာတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့စီးလုံးညီညွတ်မှုရှိ
ကျွန်တော်အရန်တန်ဖိုးရှိတဲ့အတွက်ကြောင့်ဒီအသက်တစ်ချောင်းချောင်းမဆုံးရှုံးစေဖို့အတွက်လည်းကျွန်တော်တို့ယူပြီးတော့ဆောင်ရွက်သွားဖို့လိုပါတယ်ကျွန်တော်အထူးသဖြင့်ပြီးခဲ့တဲ့ရက်ပိုင်းကဖြစ်တဲ့ပေါ့နော်တိုက်ပွားခုံချတဲ့ဥဆောင်မျိုးဖြစ်ခဲ့တဲ့ဥစ္စာတွေမှာကျွန်တော်တို့ရဲ့ဟိုစာပေါ်တော့ညီကောင်မောင်နှမတွေသူတွေ့ချင်းတားချင်းတွေပေါ့နော်ဆိုတော့ဆုံးရှုံးသွားတဲ့အသက်တွ
chain ne ma be chano lu aung mye aung lou paw me no chano lu ta khu we chano phat pyo lu ara chano lu ye atat dia tambo shi ba de ai tambo shi de atat ko chano lu tambo shi shi chano lu sat pi lo di atong cha twa pi lo paw no di ye chano lu ye phong yan du ko aung mye aung sat le tai paw bu atat ko paw chano ho mitta ye khan lu ba chain ga lo chano lu a lou twet ด้วยซีย่าแม่เฉยอารมณ์ปูบ้องส่งย่าแม่เฉยเปียงเนี่ยเปียงปูบี้แล้วนาแลไปย่าแม่เฉยเปียงเนี่ยเปียงปูบี้ปั่นปูบี้ย่าแม่เฉยยောက်ลาบาสุดแล้วอุตส่าห์တော့เออจนอู้คิดเป็ดนี่แหละอุตส่าห์ป่ะเนาะเฉยๆบ่จี้ไปแล้วจนพอเปล่าลงไปนะถ้าจังด้วยซีซีลงมีเนื้อจ่าอยู่อุตส่าห์ก็ไม่ได้ส่งไปจ้าโหจนอัตตะเมตตาเยขันดูว่านะโอเคจริงๆโอเคเชฟเสียยี่ดีมาป่ะเนาะไลฟ์คอมเมนต์ให้มาได้ทายทาย เสียเปียวตะหลุป่ะเนาะมะเตียอานาตึ้งทาได้สากาสากาบลูลงอยู่แล้วนี่อ่ะมีหมอวินถ่ายไหนมาเลยสุดเลยสกาก็ถ้าจารย์รู้หน้าถองเนี่ยอยู่ด้วยแล้วอาชีเนี่ยเนาะสรุปดีเอสเสียเปียวไอ้สกาเลยถ้าหน้าถองเนี่ยอยู่เดียวป่ะเนาะจิชิเนี่ยอยู่เดียวก็ถ้าคอมเมนต์เทมมาแม่นไหลแม่นไหลก็ถ้าไม่ไปเปียวจมะดูแม่นไหลได้คอมเมนต์กูจิด้วยแล้วอาชีเนี่ยถ้าเลยเสียเปียวไอ้สกาผิดเนี่ยคาจารย์ก็ปูปิโดมาเลยอาชีเนาะ สุดท้ายเนี่ยแต่พี่ๆเนี่ยจะรู้สึกว่าวันนี้เราปีพูดเราสักวันปีสองพูดเรานิสัยลาวาบี
ဆိုတော့ပေါ့နော်ဆိုတော့ခဏအောင်ကတော့အကယ်၍ကျွန်တော်တို့ခရင်ရှယ်ချဲလန်မှာကျွန်တော်တို့မတော်တဆမြားပေါ့နော်အနိုင်မရရှိခဲ့ရရှိတော့ဆိုရင်မိကွန်းလေးကိုဒါတရားကဖြီးပြီးွားတယ်ပေါ့နော်ဒီတစ်ခေါက်မိမာကတော့အကယ်၍ကျွန်တော်နိုင်နွားခဲ့ရရှိတော့ဒါနိုင်ကိုနိုင်ရမှာပါအမနိုင်နိုင်စရာအကြောင်းလည်းတော့မရှိပါဘူးဆိုတော့အကယ်၍နိုင်နွားခဲ့ရရှိတော့ဒီပေါ်တော့ယူအန်ကနေပြီးတော့မှဓမ္မ
NUG ini ni blue pinsin ten. Dilo ya muri ma blue tong dia ni. Betul lah kan Yuan ngah le piawa lah. Si dia Yuan surah kata, nianjian ye cun ni le, nianjian ye kapa nianjian ye lu sang ni le. Pe si kita tu, dah tu tu kalau di tu so ni nai ye ku, tai tu api le surah cek pung sen muri le dah piawa lah tu si. Okay, we are talking about the new team in the blue since I'm talking to you. I'm going to tell you about the new team in the blue since I'm talking to you. So, I'm going to tell you about the new team in the blue. Okay, okay. Jesus, I'm going to tell you about the new team. I'm going to tell you about the new team. I'm going to tell you about the new team. I'm going to ตันดมันเลยเดียวขึ้นได้ด้วยจ้ะคุณน่ะเลยเดียวว่าจันโอเอนเกจเมนต์อยู่เนี่ยเราก็ทักไปว่าไอ้โอ้เจอเรื่องเราทักสับจวนส่วนจันทายล็อกตัวจันโอเดียวเพราะฉะนั้นเดียวที่ด้วยซีนเดียวสูนี่ไงนี่มาเว้ยจันโอรู้อภิวันอภิสูรเลยอุตส่าห์มาจันโอรู้สแตนด์ดูบอลขึ้นได้อภิพิพุรู้เลยว่าเนาะที่โอ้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 โอ
Bipa Winjima Shida in Nijiniano could have Tawaja. General Zima, a goody young and yellow. Tajamuru, good chainia, general a chain, gongzon chain, chide, dreja, general a few yare comma, sustainable a few chipu, lure, surali, legend of your luva, and not who are jar, who the chain de there, who the sand, nang and yale, or not, general, piduri, becca, chibido, piduri, tika. ที่ใกล้ใจยามุที่ใกล้ที่สมบูรณ์เอวอุตระกูตัวเราคุณนับย้อนสื่อในบุสื่อในบุสุเลอุตส่าห์ย้อนจันโอเล่ตบอดูว่าเนี่ยสื่อในบุสุดทำไมไม่สื่อในอุตส่าห์มีนิ่งโฟดายล็อกเชื่อผู้รู้เนี่ยจันโอเล่ที่เป็นมาเลยเนี่ยเรื่องย้อนมีนิ่งโฟดายล็อกเชื่อผู้รู้เนี่ยมีนิ่งโฟดายล็อกเชื่อผู้รู้เลยอุตส่าห์ไปเลยลูกนี่จะมีคนชิบะมีนิ่งโฟลูกเชื่อใช่ไหมจันโอรู้เลยกูบอกเนาะโอ Freedom of expression, freedom of assembly. ตัวที่เทนเดนทาร์เรลูเรกงลงบ่เนาะจนเราดูกางซองดีกว่าป่าวเองบ่เนาะดีสเต็กของสลาดอสันซิจิเพรสิเดนต์อูเวนยินโนวาป่าวเทนเดนแคนทาร์เรลูเรกงลงบ่เนาะดีในงานเยียร์เทนเดนแคนทาร์เรลูเรกงลงเปลี่ยนลุคไปบุรุเลยสุดเลยอุตส่าห์ยี่จีเลยแต่นอกจากการจะกูจะเราดูดีฟรีไวล์ละเตียนนี่เราไปอันนี้ใส่ฮูทีบ่เนาะมันจะยาตัดจากแข่งกันยาเลยอุตส่าห์ กูส่วนตัวสารองชีบะแต่ทางนี้ว่าเราชีละแต่ชุดเก่งกันนั่นเนี่ยส่วนแต่ทางจอบีเอออุตส่าห์ดีลงยูเรียยังสักแต่แข่งอะไรเอาละจำนวนในระดับก็ไม่จีนนี่นะแต่จำพวกเราดาวจูงลงเกเรดูเรื่องกงโนมอนะฟาเบอร์เทรดเดอร์สิโอดาวน์เดอะไลน์มอนะกงโนะอะคาวเตอร์บอลชิปปูดูเลยดูโอ้ตั้งแต่ยาพี่อาซีนี่ยี่ยุ่งหู ผิวบทด้วยแต่ถ้าเรื่องที่มาเว้ยจันโอรุนี่เนี่ยมินิฟูลไดอะล็อกสำหรับพิมพ์เองลูกจันโอรุยุ่งจีบอะไรก็เนาะแต่จังช้าๆเลยดีสิบอะไรแต่เราจันโอรุดีเลเจอร์ก็จันโอรุดีการทำไปก็ไฮไลท์ลูกก็เปียวเปียวจีบอะไรก็เนาะแต่จังดีอัจฉริยะดีพิเศษมากจันโอรุนี่เนี่ยมินิฟูล ไดอะล็อกพิมพ์มาเว้ยจันโอรุดูจริงเนี่ยพี่ Yashi de Yalapon, Yashi de Yalaga, or Yishi Kame, so that was a day, and Jonathan Yan, Jolu, Kajang,
dialogue dialogue meaningful dialogue ပဲ no for sake of dialogue ဖြစ်လို့မရဘူးဘာလို့ဆိုတော့ကျွန်တော်တို့တွေလူအသက်တွေနဲ့ရင်းထားပြီးတော့ကြော်ဖြတ်လာတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုး dialogue နဲ့အချိန်ကိုဝယ်သွားတဲ့ဥစ္စာမျိုးတော့လုံးဝဖြစ်လို့မရဘူးဒါကြောင့်ဒီဥစ္စာကအရင်အရေးကြီးပါတယ် meaningful dialogue ဖြစ်ဖို့ဟုတ်ကဲ့ပါဆရာရှင်အဲကျေးဇူးတင်ပါတယ်ပေါ့နော်အဲဒီထက်မှလည်းဟိုဆရာကိုအနာပေးရင်းနဲ့ အဲကျမကွန်မန့်လေးတချို့လေးဖတ်ပြပေးလိုက်ပါမယ်ရှင်ဆိုတော့ဒီမှာအနာပေးနေဆိုလန့်သွားတယ်အနာပေးနေဆိုလန့်သွားတယ်ဟုတ်ကဲ့ဟုတ်ဒီမှာဆိုအဲကျွန်တော်ရတိုင်းရမယ့် age တော့ပေါ့နော်အနာအယူခံရင်းနဲ့ဒါကျမတို့life ကနေတက်လာတဲ့ comment လေးတွေကိုဖတ်ပြပါမယ်ရှင်ဒီမှာလည်းဒီ treasury မှာဆွေးနွေးစရာမရှိဘူးဆိုတော့အဲသဘောထားတွေနဲ့ comment မဲ့ကြရတူတွေလည်းရှိတယ်လို့ပဲဒီဆွေးနွေးတဲ့အရာကအာ meaningful ဆွေးနွေးပွဲအတိတ်ပဲပြောရတယ်ဆွေးနွေးမှုမျိုးတာဖြစ်တယ်ဆိုတာကျိုးကျိုးသိရမယ်ဆိုတဲ့အကြောင်းလေးပြောထားတာမျိုးတွေလည်းရှိပါတယ်နောက်တစ်ခုကတော့ဒီစကားစားနဲ့လုံးဝမ
ဒီ လူ မျိုး စုံ ပါဝင် တဲ့ เนาะ federal democracy ကို ပဲ လိုချင် တယ် ဆို တဲ့ အကြောင်း ဒါ မှန် ထား တယ် ကျွန်တော် ကြည့်ရှု တွေ့ ရှိ ပါတယ် ရှင် ပေါ့ နော် ကျွန်တော် ဆရာ ရေး ဒါ တော့ ကျွန်မ က တော့ ဒီ က တက် လာ တဲ့ comment တွေ ကို အချင်း ချင်း ဒါ ဖတ် ပြန် လိုက် ပေါ့ ဒီ တစ်ဖက် က တက် လာ တယ် ဆိုတော့ ဆရာ တမ်းနဲ့ တော့ မပြေး လိုက် ဘူး ਨੇ ဆရာ ရေး ဘယ်လို လောက် ကြမ်း လဲ ကျွန်တော် တေချာ အခု ကြည့် တာ 43 စက္ကန့် နဲ့ ဆုံးဆုံး ပေါ့ နော် 43 စက္ကန့် ဆုံးဆုံး ရှင် สุขนาลีนาไลเซียโอเคถ้าถ้าก็เลยจรุดีနိုင်ငံတကာအတိုင်းဝိုင်းနေနိုင်ငံတကာတန်တမ်တန်မှတ်တွေလွတ်တော်တွေเนี่ยဆိုရရနေသူရဲ့အခါမှာဒါသူတို့ကလည်းဒီဒါယယ်လော့ဆိုတဲ့စကားကိုခဏခဏပြောကြတယ်ရှိပေါ့เนาะအဲဒါကြောင့်မလို့နောက်တစ်ခုကပြည်သူတွေကလည်းဒါသိချင်ကြတယ်အကယ်၍အန်ယူဂျီကပဲလမ်းကိုသွားมาတယ်ဖိတ်ဆုံးစီညှိနှိုင်းရေးလမ်းကိုသွားมาလား เนาะဒါတိချင်ကြတယ်မိကုန်နေလဲအများကြီးရှိတယ်เนาะဒါကတော့အန်ယူဂျီအနေနဲ့ပြောတာလဲမဟုတ်ဘူးဒါကျွန်မကြားထဲမှာဒါဖြတ်ပြီးပြောပေးတာပါရှင်ဒါကဒီလိုက်ကတော့ဒါအန်ယူဂျီအနေနဲ့ပြောတာလဲမဟုတ်เนาะဒီခဏကဖြေလိုက်တဲ့မိကုန်ကဒီဆရာရဲ့တကူကြီးအမြင်ပေါ့เนาะဒါတကူကြီးအသွေးပေါ့เนาะဒါဆုံးဖြတ်မှုဒါစဉ်းစားမှုအနေနဲ့ဒါဖြေတာဖြစ်တဲ့ဆိုတဲ့အကြောင်းကိုလည်းအဲကျွန်မကဒီန
ဒီကြားရမှာဖြစ်တဲ့ဒါပြည်သူကတော့အဓိကပါအပြည်သူရဲ့စိတ်ဆန္ဒကတော့အဓိကဖြစ်ပါတယ်ရှင်ဆိုတော့ဆရာကြီးဒီလောက်စင်ချိုးတမနစ်ပြီးသွားရတယ်နော်ဒီနေ့တော့ဆုံးသွားတယ်လို့ကျေးဇူးပါဟုတ်ကဲ့ရှင်ဆရာဟိုဆရာပြောရတဲ့ဒါလည်းလို့ဆရာနောက်ဆုံးမိကုန်ပါ နောက်ဆုံးမိကုန်ဆိုရင်ဒီထဲမှာဟိုစိတ်ဝင်စားကြရင်ဘီကတော့ခုတက်လာရည်ပဲ။ဘာလဲဆိုတော့ဒီရုံးစတေချူးနဲ့ပတ်သက်တဲ့ကိစ္စပေါ့နော်။ဟိုဘာကြောင့်ရုံးစတေချူးကိုလက်မှတ်မထူးတာလဲ။ဘာကြောင့်လက်မှတ်ထိုးကြနေရလဲဆိုပြီးတော့ဒါမေးလာတာရှိရဲ့ဆရာ။ဟိုဒါကဆရာနဲ့တော့တိတ်မသက်ဆိုင်နေမယ်။အကဲဆရာဖြေနိုင်ရင်တော့ဆရာတိတ်တက်လောက်လေးဖြေပေးစီခြင်းတယ်။ဒါဖြေပြီးရင်တော့က
ကျွန်တော်ဥပဒေသမားမဟုတ်စားကျွန်တော်ကနာဥပဒေပြောထားတယ်ဆိုကြကျွန်တော်ဖြေတာလိုအပ်တာပါညာရှိကောင်းရှိနိုင်ပါတယ်ဟိုပြန်ကြည့်ရင်ပေါ့နော်ဒီဒီစာချုပ်စာတန်တစ်ခုပေါ့နော်နိုင်ငံအစည်းအဝေးဆိုင်ရာစာချုပ်စာတန်တစ်ခုလက်မှတ်တစ်ခုဆိုသူရဲ့ ဒီပရိုစီဂျာဆေးကိုကိုပြင်ကျွန်တော်တို့ဒါတော့ domestic procedure ဆိုပြောပါတယ် domestic procedure ဆေးကို complete လုပ်ပြီးမှထိုးရတဲ့ဥစ္စာတွေပါဘောနော်အခုလိုမျိုးထိုးကြတဲ့အချိန်တွေမှာတော့ဟိုခုနပြောတဲ့ဟိုမြန်မြန်လုပ်သွားတဲ့ဥစ္စာမျိုးတွေလည်းရှိနိုင်ပါနောက်တချို့ကလည်းခုနပြောတဲ့ဒီအဲဒီ convention ကိုဝင်ဖို့ဆိုတဲ့ဥစ္စာမှာကျွန်တော်တို့တွေ
ဒီကျွန်တော်တို့ပြည်တွင်းရဲ့ domestic procedure ရှိတယ်လို့ သူ တက်ဆိုင်ရာ ဒီ secretariat ရဲ့ပေါ့နော် အခုဆိုရင် loan schedule လို့ပြောတဲ့အတွက်ကြောင့် ICC ရဲ့ဟိုစာရှိပါတယ် သူ ICC secretariat ရဲ့သူ့ရဲ့သတ်မှတ်ချက်တွေရှိပါတယ် အဲ့သတ်မှတ်ချက်တွေနဲ့ညီညွတ်ဖို့လည်းကျွန်တော်တို့လိုတဲ့လိုတဲ့ဥစ္စာရှိပါတယ် ကျွန်တော်တို့အနေနဲ့ the ICC ကိုထိုးဖို့ဆိုတဲ့ဥစ္စာအခုဆိုရင် national unity government အနေနဲ့ဒါကိုထိုးကျင်တယ်ထိုးဖို့ဟိုစိတ်ဆန္ဒရှိပါတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ထုတ်ပြောထားတဲ့ဥစ္စာရှိတယ်လို့ကျွန်တော်နားလည်ပါတယ်ဒါကြောင့်မို့လို့ပေါ့နော်ဆန္ဒကတော့ရှိတယ်ဒါပေမဲ့ခုနပြောတဲ့လုပ်ရမယ့်ဥစ္စာတွေပေါ့နော်ဒီဖြည့်ဆည်းရမယ့် procedure တွေကိုကျွန်တော်တို့ဖြည့်ဆည်းပေးဖို့လည်းလိုတဲ့ဥစ္စာရှိပါတယ်ခုနက domestic ပေါ့ တက်ဆိုင်ရာဒီ ICC secretariat ရဲ့လိုအပ်တဲ့အချက်လက်တွေပေါ့နော်ဆိုတော့အဲ့ဒီအချိန်မှာပဲပေါ့နော်ကျွန်တော်တို့အနေနဲ့ခုနအမြဲတမ်းပြောတဲ့ဥစ္စာရှိတယ်ဒီ ဒီစတိတ်ပါတီမဟုတ်တဲ့နိုင်ငံတကာနိုင်ငံတွေနဲ့ဟိုဘယ်လိုဆောင်ရွက်လို့ရလဲဆိုတဲ့ဥစ္စာတွေလည်းကျွန်တော်explore ကျွန်တော်တို့တွေ explore လုပ်ခဲ့တဲ့ဥစ္စာလည်းရှိပါတယ်ဆိုတော့ဒါကြောင့်မို့လို့အဲ့ဒီဥစ္စာနဲ့ငွေပြီးတော့explore လုပ်လို့ရတဲ့ဥစ္စာတွေပေါ့အခြေပြုပြီးတော့ကြိုးစားဆောင်ရွက်နေတဲ့ဥစ္စာတွေလည်းရှိပါတယ်ဆိုတော့ပြန်ချိတ်ဆက်ရတယ်ဆိုတော့ဥပဒေကြောင်းအရာကိစ
ဒီလိုမျိုးပေါ့เนาะကျွန်တော်ပြောခွင့်ရတဲ့အတွက်လည်းကျေးဇူးအများကြီးရှိနေတယ်ဆိုတဲ့ဥစ္စာတော့ကျွန်တော်ဒီနေရာနေပေါ့เนาะအားလုံးတရှိဖို့အတွက်နဲ့နောက်ပြီးတော့အားလုံးနားလည်ပေးဖို့အတွက်ပေါ့เนาะကျွန်တော်ဒီနေရာနေဒီပေးကြောင်းလို့ပါတယ်ခင်ဗျာ။ကြာရင်ကျေးဇူးတင်ပါတယ်ရှင့်။ဒါပါရင်ပြောပြတာကျွန်တော်တို့
ဟုတ်ကဲ့ပါဆရာ။ဟိုဆရာကလေဟိုဘာလို့အဖိုးကြီးဖြစ်ပြီးဖြစ်ပြီးတော့ပြောလို့နိုင်ခါကြတော့ဒီမှာ comment တွေမှာကျွန်မကြည့်အဖိုးကြီးမဟုတ်ပါဘူးဟုတ်တယ်။
จะไปเล่นในโซไลได้ขาจ่ายกูผิดตัวป่ะพี่เด้กูเล่นไม่ได้ตามแม้อัตตะก็တော့เล่นไม่ได้หรอกป่ะพี่ไม่เสียอีเออ คุณน่ะပြောလို့ပေါ့เนาะအတက်ကတော့လိန်လို့မရပါဘူးဆိုတော့အမှန်အမှန်အတိုင်းပဲကျွန်တော်ခံယူပါမယ်ဟိုဒါဒီတိုင်းပဲဆက်ခေါ်လို့ရပါတယ်ကျွန်တော်ပို့ပြီးတော့လဲကို့အကြောင်းကို့ပို့ပြရအောင်ဒါကြောင့်ဒီတိုင်းပဲဆက်ခေါ်လို့ရပါโอเคโอเคပါဆရာကြီးတော့ဒီခဏကမေးရတယ်မေးခွန်းကတော့ဒါနောက်ဆုံးမေးခွန်းပါရှင့်နောက်ဆုံးမေးခွန်းဖြစ်တယ်ပေါ့เนาะအဲဒီမှာကြည့်ရှုနေရတဲ့အားလုံးကလည်းဒါ
ဒီနေ့ကျွန်မတို့ဒီအားလုံးအတွက်ကိုရောနောက်လူငယ်တွေအတွက်ကိုရောနောက်ကျောင်းလူငယ်မာတီအတွက်ကိုရောခွန်အားဖြင့်စကားလုံးနေပေါ့เนาะဒါမှမဟုတ်ဒါဆရာပေးခြင်းနဲ့ဒီညအတွက်ဆရာပေးခြင်းနဲ့เนาะအဲခွန်အားရှိရဲ့စကားနောက်တစ်ခုအမ်ဘယ်တော့ပေးစကားလေးเนาะဆရာပြောပေးပါရှင် โอเคโอ้เจซูပါคุณน่ะอ่าบาပြောได้ဥစ္စာမှာလဲတော်တော်များများပါသွားပြီဖြစ်တဲ့အတွက်ကြောင့်ပေါ့เนาะဟိုဥစ္စာအဲคุณน่ะဥစ္စာကိုလည်းအပိတ်စကားရယ်လို့တော့အမှတ်သားပေးဖို့လဲပြောလို့ပါတယ်ဒီအဲ့ဒါကိုဖြည့်ဆွတ်ပြီးတော့အကျွန်တော်ပြောရမယ်ဆိုရင်တော့ပေါ့เนาะအားလုံးပေါ့เนาะဒီအချိန်မှာကျွန်တော်တို့အနေနဲ့ဟိုဒီဘက်ပေါင်းစုံကနေပြီးတော့เนาะစိန်ခေါ်မှုတွေကျွန်တော်တို့ကြုံဆုံနေရတယ
Sick pine sire jamma move, who pine sire jamma move. Some of your babu dug of views I be java, not a yeji chain out loud, she did the job. Greasy jabu do the loo, any greasy nine jabu to lay to no root in it, or sick off who bought things chinny would do her. Tajo, jamma if you side be java, nigga on the java, who to get the loom, go bit, loo, tala, yuma, the dita be dobo, no? The COVID or Maku set nine boat of Jinsen, Songyapi, Tajabu, the Dajak, the Ware, Guna, Tabido, Joaris, Genoro, Dilomio, Yeji, Chen Yapi, Chate, the Dog, Tracy, New Jabu, Union, Genoro, Pidu, and Ah, Pidu Lemada, Chide, the Dog, the In Arne, Genoro, Boyan, who select, like Bowen, Tama, Solo, Geno, or Nidaya, can do Ware, Tajak, Genoro. ဟုတ်ဆောင်ရွက်နေတဲ့ကျွန်တော်တို့ရေးတော်ပုံကလည်းကျွန်တော်တို့အောင်မြင်ရပါမယ်အောင်မြင်နေပါပြီဒါကြောင့်ရေးတော်ပုံအောင်ရရေးတော်ပုံအောင်နေပါပြီခင်ဗျာโอเคပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကြီးဒီနေ့ဘောနော့ဆရာရဲ့စကားလေးနားထောင်ရတာကျွန်တော်အရင်လည်းအားရှိတယ်ဟိုတကယ်လေးကျေးဇူးတင်ပါတယ်ဆရာဒီမှာကျွန်တော်အဖြစ်ပြက်လေးတစ်ခုပြောပြလိုက်မယ်ကျွန်တော်ပထမဆက်စချင်း တရားကိုဆက်တွေ့တော့လေဘာလဲဟိုကွာတခါမှလည်းတန်မှတ်တည်နေမဆက်တွေ့ဘူးဆရာကိုအရင်မာနကြီးမယ်ထင်နော်ဘာလို့ဒါပေမဲ့စကားပြောကြည့်တဲ့အခါမှာဆရာကအရင်လဲပေါ်ယူတယ်တဘောလဲကောင်းတယ်နောက်တစ်ခုကျမတို့ကိုလည်းအချိန်ပေးပြီးဒီလိုမျိုးရှင်းပြပေးတယ်ဘာလို့ပြောပြပေးအဲ့အတွက်လဲကျမဆရာကိုအရင်မကြီးစစ်တမန်အဲ့လိုပဲဆရာပေါ်မှာကောင်းချီးမိကြလာတဲ့ဟိုဖြာဖြာကြောက်ပါစီစီရဲ့အကြောင်းလဲကျမစ
အဲတန်ခင်းတမန်ခင်ဆိုတဲ့စကားဝိုင်းလေးပဲဖြစ်ပါတယ်ရှင့်နော်ဒီနေ့စီနေပွဲမှာဒါအားလုံးတည်ခြင်းနဲ့မိဂုံနေအားလုံးကိုကျွန်မကိုအီးမေးလ်ကနေတစ်စက်ပို့ပေးကြတယ်အရောက်စီတိုင်းကိုလည်းကျွန်မအနေနဲ့ကျွေးကျေးဇူးတင်ရှိပါတယ်ဒီ ကိုစိတ်နှဖျားကျမချမ်းသာကြပါစီဆိုတဲ့အကြောင်းနဲ့ကျွန်တော်တို့ဒီနေရာကနေနောက်ကိုစက်တာပြီးတော့စစ်တောင်းပြတာပူတာလိုက်ကြပါတယ်ကိုတိုင်လိုက်ရပါတယ်နောက်ဟိုကျမကတော့ကျွန်တော်တို့တပိတ်ကနေပြောတဲ့တပိတ်ကလူငယ်လေးတယောက်ပြောတဲ့သကလုံးနဲ့ပဲအဆုံးတက်ခြင်းပဲသူကအမြင်နဲ့ပါပြောတယ်ဘယ်တော့နိုင်မှာလဲလာမမေးနဲ့နိုင်မှာသူကငါတို့တမိုင်းမှာရှုံးနေဆိုတာမရှိအဲ့တော့ရှုံးနေစကားလည်းမပြော
So, Barrow show my lamamine, Barrow nine minute lamamine, and nine go nine masses, a sick go with tat high. So, one or two segao, Jamani, a yand of water, Kuchini, Jama, oh, Satan, my sheep, Yavana. So, Dininia, Dwet, Dini Segawa, near Marime, so the parish, Hallo, Jama Chanta Jamasi, Kamun and Yajan, Chipasishi. Yellow, okay, Washington. Washington.